भगवान ही ला भी हो गए बा ไปเตะเตะตะเกยหญิ่งตัดสอนอาปิเลยเนาะเกยไดก็ซาเวซาเวโทเมเลทออกมาเฮ้ยโอเคบาเจเนาะอาปิบาเปียจ้องตะเป้ไปยောင်းนี่เลยไม่รู้ไอ้เปียวเลยเนาะอ่าตายาเว้จ้องตาတော့เบ็ดชิ้นตะลงเนี่ยซาเป้เปลี่ยนได้เนาะจ้องซี้เลยจ้องเลยเนาะดีบาละออกมาละออกมาเนาะ ကောင်းပါ रे တတားကြီးရယ်နော်ဘောင်းပါလေတတားကြီးရယ်နော်ရိုက်ပါလေရောင်းနေရတော့ဘောင်းရောင်းနေတင်ထားလေတတားကြီးဆယ်သားပြီလူလေးဒေကြီးချစ်ပါကြီးတော့ဘေးဒါလိုက်တက်ပုတ်ထားရယ်နော်ဒါကဘယ်ကန်းဝေးတန်လေးအားပေးနေပါလေဟုတ်ကဲ့ပါနော်ဟုတ်ပါဘူးရောင်းနေတယ်တတားကြီး ဒါဘေးကရုံးလေးចောင်းသားဆိုတော့တကယ်အတွဲကောင်းနေမှာတော့ဖိုက်နိုင်အိုပန်မှာဆိုတော့အသေးလေးလိုက်လေးကောမန့်လေးနဲ့အားပြလို့ရပါနော်ဟုတ်ပါတယ်ဘေးစားပြီးတလုံးတော့တတားကြီးရဲ့ဘေးတိုင်းမှာတလုံးပေါက်တယ်နော်ဟုတ်ပါတယ်ဘယ်နာတော့ချမ်းလို့ချမ်းလို့ဆိုရင်ဟုတ်ကဲ့ပါကိုချမ်းလို့တော့ကျွန်တော်တောင်ကြီးမှာလည်းပွဲတည်ထားပါနော်အေးသားရမှာတော့ကျွန်တော်ဆေးပြီးတိုင်းအတွက်ကြွေးကြွေးပွဲဖြစ်န
张的亲了，张的。啊不不，妈！大爷弟，大爷弟。啊，不用了，我要大爷弟。大爷弟，亲妈，亲妈。好，马上张的。喂，然后张的，容易点嘛咯，我。我呀，奶奶，一这边咯，我干嘛不好干嘛咯？买玩好不？好。别拍了，他不要拍了，喏，像下棋的刚刚我们对呀，对吧？喏。玩好不？别买了，玩好不？好嘅吧，古爷，然后就来挨到伊，就都买点嘛，古爷爷。搞嘛嘞？容易点哪里？找到米娃了没？大大姨。大大姨。来啦！米娃了没？来。加包了。不管吗？好嘛嘞，大家一起来报完呀！马罗特里管嘛呢？哎，等下罗空嘞，阿罗买古董一下吧呢？阿那新尼古咩阿罗，阿罗等下古米家对，过来嘛。我今天没来吧？喏。不如我吧，不如我吧。
ดามาเยสิกองเวส่องเนี่ยทีเน่ลูกเฮ้ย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 เซราบีไซเนี่ยเฮ้ยไอ้ชาวนารอตะไคร้โยเปียวไล่บิเนาะมีบร้อบาบร้อเลยฮะล่ะไผ่บ่มาတော့ကြီးကုန်ကြီးကုန်လာနေမျိုးကြီးကုန်ပြီကြီးကုန်ပြီစစ်စစ်တွေနဲ့အဲ့လောက်နဲ့တက်မလာနဲ့ပေါ့နော်ပြောရင်လည်းအတိတ်ပဲအရောဒီမှာလဲဆိုတော့39ချင်းဝင်มาပဲဗျာနော်39ချင်းဝင်มาဟေးဒါရက်တည်းကဖိုက်ချိုးသွားတယ်ဗျာနော်ပြူဝင်လဲပြူဝင်လဲမတူ3ရောဖြစ်သွားတယ်နော်တိုင်အောင်ခေါ်တာပါလေကျွန်တော်တိုင်ကအတင်ရတော့ကဲကြည့်ရှုနေတဲ့ညီကိုပြန်เนาะလမလေးသေးလေးတွေနဲ့အမြင်ရှယ်ပြီးတော့အပေးပါအောင်ပြန်ဘယ်ပွိုင်း7 gaming လာပါเนาะကျွန်တော်တို့လေဒီလိုယူမများတာကြာပြီပြန်เนาะခုနောက်ပိုင်းအဲဆေးဘူးလေးလိန်အောင်တာလာလိုက်ကြီးတတားကြီးယုံနာကွာဟုတ်လားဟုတ်တယ်ဗျာတိုက်ကြရတယ်လို့ဒါကြီးကခေတ်နော်မနေ့ကမင်းငါပြောတော့ငါတို့ဟိုနေ3တော်တယ်ဘေးလွဲရယူရဒီနေ့တိုက်ကြပေါ်စီကနေဆိုင်ရတစီပြေးမှဆိုတော့တေးရစူးစားလားဟမ်တိုက်ကြပေါ်စီဆိုတာလေမဟုတ်ဘူးတကယ်ပေးတာဟုတ်လားတကယ်စူးစားတကယ်ပေးတာတောင်ကလုံးတွေဝယ်ဝယ်ကိုမင်းကိုမင်းလာပါဟုတ်ကဲ့ပါအဲ့ပြန်စပါတယ်နော်အဲ့နော်ပြန်စပြီဗျာနော်ငါကတော့3 over ပါအေးမလား3 over နိုင်တာစပြီဗျာဟုတ်ပါတယ်ပြန်စပါကြနော်အေးစပြီပါဆိုင်ဒီကတော့စေပါတယ်ဘောင်းတင်လာတယ်ဟေးအော်ပါနော်အေးနိုင်တော့အမတ်တမအိုးဆောင်သွားပြီဗျာနော်အမကဟုတ်ပါမယ်နော်43ပါ43ပါမှ43ပါအိုးအေးစပီကတော့ပိုက်တိုးသွားတယ်ဗျာနော်โอเคတိုင်ကစပီပြန်ရတာလေဗျာ34မက34ပါဗျာနော်ဟုတ်တယ်ကိုကြီးဗျာနော်ဘေးကြီးပြန်ပါလာတယ်ဗျာဟိုဒီနားတယ်ဟောင်းပါလေနော်ချင်းရောအဲ့ဒါသာသာပဲနော်။ဟုတ်ကဲ့မင်းပြောရတာ။အဲ့ဒါသာသာလေးတက်တော့။ကိုနေရတော့မင်္ဂလာပါဗျာနော်။မပြောစည်းစားနေတော့ဗါနော်။ 43 ပါ။ဟုတ်ကဲ့။ 43 ပါ။နာစပြီဗျာနော်။โอ้มีโปวาเดี๋ยวเนี่ยเสร็จแล้วครับเดี๋ยวเนี่ยไปดูเลยนะครับโอ้ครับเนี่ยไปเข้าไปดูโอ้โหไปเลยนะโอ้แกมาดู4 all บาลุยล้วยเลยบาลุยล้วยลุยล้วยนะแฟนว่าไม่รู้จริงหรือไม่รู้อ่ะไอ้อย่างมันจะงาเอ้ยก้องมาเนาะပေးတော့ဝင်ပါညီကညီပြန်နော်ပေးတော့ဝင်ပါဟုတ်ပါ4ပါနော်ဟုတ်ပါပလေးတက်ရဲ့အားပေးတဲ့လုံးနေတဲ့ကစားသမားတွေဟာလားဟုတ်ပါအားလဲစားပေးဖိုင်တာရလူတွေအများကြီးအားမပေးဘူးဝင်လေဘူးလို့ကဟာဒီတော့ငါတကယ်အားပေးပြီတကယ်ဆိုတာအားပေးလို့ရှင်းပါဦးအားပေးတယ်မှာပါမနော်အဲ့ဒါကတော့ဘယ်ဟမ်အဲ့ဒါလို့ပြောတာဟုတ်ပါရဲ့ဟုတ်ပါရဲ့လို့ရှိတယ်အဲ့ဒါလို့ပြောတာကျေးဇူးပါလေကျွေးချလိုက်ရကျေးဇူးပါတော့ကွာလေးကြီးဆယ်ရဆယ်ရတဲ့မိဒူနဲ့ကျင်လာလေတော့ဆက်ဆက်ရဟေးကြီးโอเคပါကိုရီးယားနဲ့အားပေးနေကျေးဇူးတင်ပါတယ်เนาะဒီကဒုံးနဲ့အားရအမိဘဝင်ကြပါเนาะဒီမှာကတော့မတ်တူ4ပါပဲเนาะစကန်နေရတဲ့တပိုင်းတို့တော့ပါနေโอเคပါเนาะကိုမိုးရဒါဘိုလူပွဲပါဗျာเนาะဟုတ်ပါပါလေ
4 မတူ4ပါဟုတ်တယ်တတိယလူကမလူတုံကြနော်ဆာမေးချိန်မှာဂျပန်အားပေးတယ်တကယ်လို့တကဘာလုံးကအားပေးပါနော်ကျွန်တော်တို့ဟုတ်ပါ30ကိုကွင်းတိုင်ပွဲနော်တကဘာလုံးကိုရောက်ပါသည်ကိုဝင်ဒီနားလေကဲဒီလေဆဲထားသေးတယ်ရသေးတယ်ကျောင်းသားဖက်သွားပြီကဲပါလာပြန်ပြီဆဲပါဖက်ဆဲထားပြီတော့တာတာကြီးဆဲရတာကိုမိုင်းဟုတ်ပါရိုးသားကျိုးသားအေးအာဦးသားပါနော်ကဲမကတော့5 4ပါဗျာနော်တိုင်ကတော့မတ်တမတ်ဥဆောင်သွားပြန်ပြီဗျာအလုံးပဲမကတော့5 4ဖြစ်သွားပြီနော်မရဘူးဒီပါတာပစ္စည်းပြန်ပေါ်ပါပါဒီမြန်မာပါလေမေးပါဝင်တဲ့မေးပါဝင်တဲ့ကဲမကတော့ဒီဦးပဲမေးပါဝင်တဲ့ကြိုက်ပါလိုင်းသာစပ်ပြပြဒါစားချင်းမေးပါဝင်တဲ့ဟုတ်ကဲ့ဖိုက်ဖိုးပါဗျာနော်တိုက်ခိုင်းဖိုးပါစပ်ပြန်ရတာဗျာနော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကျွန်တော်တို့ကတိုက်ကြဟုတ်ကဲ့ပါတိုက်ကြပါဗျာစစ်တောင်းလဲမှတ်လိုက်ပါဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုလုံးပဲကိုလုံးပဲရုပ်ဝေးသွားတယ်နော်ကျေမွေးတော့ဟုတ်ดิကိုကြီးပဲနော်တိုက်ခိုင်းပါဝေးဆုံးကပြီးတော့မိမဝင်တဲ့ကြည့်မယ်ညိမယ်ဗျာနော်အောက်မှာလဲစကစစ်တွေကတော့ကကဒါလုံးမရအကြိုက်ကျိုးလို့ပြည်သက်ရဲ့အပေးမှုကလည်းကြာတိနေရတဲ့အတိုင်းပဲနော်ဒီကြာတိနေရတဲ့အတိုင်းပဲနော်အေးဆက်ပြီးပြန်ရထားတယ်ဗျာနော်ဘာသာတော့ကိုစစ်ပါไปบ่เนาะตะเพนะตะเพะมัดเดียวเป็ดต้าได้อยู่เปียเนาะตะเพนะตะเพะมัดตะมัดอู้ส่องทัวไล่อยู่เปียเนาะเอ้ยเอราเปียมีตะตาจีเอ้ยเข้ามาเลยดูเลียละกองเนาะดองเลียละกองใส่มีเข้ามาเลยเสร็จเลยရောက်လာရောက်လာခလို့စွန့်တော်ဝင်နေအဆက်နေတဲ့ဘာပဲဖိုင်ရရတဲ့ဆိုရင်တိုင်းနေပြန်လို့တော့ဘိုးတော်ပြေးနေပြန်တော့ဖိုင်ရတော့လေဘလော့ဂင်မိဘကမလွယ်ဘူးပြန်တော့တစ်ခါနောက်တိုင်းနေရောက်လာအပြည့်ပဲနော်ဘလော့ဂင်ရလည်းအပြည့်ပဲကဲမလာကရူရဲ့ကရူရဲ့ပါဗျာနော်ဒီကတော့ကရူကရူအဲတိုက်ကတော့ဆက်ပါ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 လုံးမအနိုင်နဲ့နိုင်နဲ့အသေးကိုအပယ်အနဝဆုရုံဝေတသိဘောစီရနော်နိုင်နဲ့အသေးကိုအယူလာလေဥပ္ပံယူလာတယ်ကျွန်တော်ဟမ်ရှုံးနေတယ်တော့ကိုအောင်ပိတ်နေဆက်ယူပြီးပြန်ဘောကိုအောင်အပယ်အပယ်အနဝရအဲ့ဒီကူရောအဲ့ဘက်အနာဝရအားလေးတော့အားလုံးလေးကြည့်ကြတော့ပါအေးဒါကတော့အဲ့ဒီကူရောလေးအဲ့ဒီကူရောကတော့အဲဆုရဝရလက်ခံနေပါပြီနော်လိုက်သမားတွေလဲဒီကူရောကရတယ်ငါနေတိုင်းရတယ်နေတိုင်းရတယ်ငါအဲ့တော့ဒါသမားတော့လည်းရတယ်နော်လိုက်လွင်တော့လည်းရတယ်ဟောလေကောင်းနေမရတာไฟมาจองเนาะไฟยกจิตดีเลยอ่ะเนาะไฟเซลมา
ကိုယ်တော့ခွင့်ရပါဘယ်လိုလဲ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 ဘယ်လိ
เนาะเราไฟบอลเนาะจนเราเบยเนี่ยมาเบยเลยวินยกสาเลยเปล่าเนาะสาไปเลยไอ้เจ้าเนี่ยไฟล่ะตาอีเอ๊ะตะจิ้วเนาะจนเราไล่ตาเจ้าเนาะเราจนเราบรอดตะลุงมีไปเนาะแม่ก็รอเสร็จไอ้บอลไอ้บอลเนี่ยเออเสร็จไอ้บอลเนาะเอ๊ะไล่ตาเตี้ยก็เลยสู้ดองเลยละกันนี่บาพี่เนาะเตียรอไอ้บอลเนี่ยเออเสร็จไอ้บอลเนาะเอ๊ะไล่ตาเตี้ยก็เลยสู้ดองเลยละกันนี่บาพี่เนาะเตียรอไอ้บอลเนี่ยเออเสร็จไอ้บอลเนาะเอ๊ะไล่ต
3ပွဲခဲ့မှာเนาะတပွဲကို15မိနစ်ဘက်ရှော့3ပါဝေးပါတယ်เนาะလာပြီးတော့အဲ့ဒါလုံးလေးစားပြပါဗျာ။ကောင်းပါလေ။ရက်ဆက်လုံးပါလေ။ကေ။မင်္ဂလာ Nice ဖြစ်တော့ရတော့ကျွန်တော်ခသာရတော့ကျွန်တော်ဒီလောက်လေးပဲရှိသေးတယ်။မင်းတို့ကဒီလောက်လေးပဲလားဟဲ့လား။ရေပြင်းမဲ။ Nice ပါလား။ Nice ပါ။ဟောပါအဲ့ဒါဒူလီယိုတွေရော။ညိကော။အဲ့ဒါပေါ်တော့လုံးကော။ချီကုန်ပြီ၊ညိကုန်ပြီနော်။ဒါကြီးသာပဲ။တော့ပေါ်တယ်ပြီးတော့ဝင်တယ်။တော့ပေါ်တယ်။ဒီလေးစပီဒီချက်ရှိရ။ Fit Nine ပါနော်။ဒါပဲပေါ့သွားမလား။မကောင်းတော့ကျွန်တော်အတန်ဝင်ရတယ်နော်။ဒီဝင်ကတော့အတန်ဝင်တော့เออดีดีดีจังดาใหญ่เย็นใหญ่ใหญ่โหดูได้เนาะเอ๊ะโหขึ้นขาเลยเนี่ยเนาะแกแล้วเราซื้อเนี่ยญาติโตดูว่าโหดูได้นะเบลลี่เนี่ยซัมมิตเนี่ยก็ဒီတိုက်ကားရောအင်းလေးဒုက္ခပြီးနေပြီနော်မရတော့ဘူးခါရပဲဗျာနော်ဆိုင်ပါဒီကြတယ်ဘာလို့လဲဘာလို့လဲကြောင်းသားဘာလို့လဲဗျာနော်ပြန်ရဲဆက်ရှင်နေတယ်ဘာလို့လဲတော့ဆက်လာပြီကောနော်ဒါတော့ကမလုံးဝပွဲနေရင်အမအိမ်ကွင်းနေပါဗျာနော်အိမ်ထဲပြောပါဗျာနော်တမက်ကျော်ပြီးတော့ကြည်ပြီးပါရရပတ်ကမစကားပြောရတမက်တမက်နောက်ကြောက်ရနော်ဒါပေါက်ကက်လေးဒါပေါက်ကက်လေးကဲလိုင်သမားရေ150နဲ့ဗျာနော်ဟမ်လေးမဲလေးမဲဒေလီရဲ့စပစ်တွေပြေးရမယ်ဗျာနော်8 9နော်အေးရောက်မက်ဒီနိုင်အောင်ဖြစ်သွားနော်ရမက်ဒီနိုင်တော့လာပါဗျာနော်ဟေးမက်ကတူတော့ရရနော်မက်ဒီနိုင်ပါနိုင်အောင်ပါဘယ်လေးစပီးတယ်တကယ်နော်ဘတ်တူနိုင်အောင်ပါနော်တေသက်ကောင်းပုံလာရယ်နော်ဖက်ကစားသမားကိုတော့ကျွန်တော်အလုတ်ရှုပ်စေခဲ့တယ်ဗျာနော်တကယ်လေးကောင်းပါရာအမိပါရာတော့ကောင်းပါကောင်းပါရေနော်ဒီကနေ့ကတော့ကျွန်တော်ကဲစံမှုတွေကျင်းတယ်နော်ကျွန်တော်ဘောလုံးပွဲရောကောင်းကြည့်နေရပါပါနော်ဆက်ပြီးရလေးကကျေးဇူးတင်ပါတယ်ချိန်တက်လာပြီဟုတ်တယ်နော်ကျွန်တော်တွေးမမှုသေးတော့ပါကျွန်တော်ဒီဇယ်အင်ဂျင်တွေလိုပဲနော်ဟိုင်ဝေးသွားတဲ့အခါမှာကျွန်တော်ပြတ်နေတာမရှိဘူးကဲအေးဒီဖန်ရတယ်ကျောင်းသားကျောင်းသားပတ်လာပြီဒီကနေ့ပါတယ်ကောင်းပါလေသတ္တကြီးမာရောမက်လည်းလည်းမော်ရုံးမကြောက်ဘူး
ဟဲ့ဟိုးပိုင်ဆေးရတဲ့အလုပ်ရတော့ဟောပါရမယ်နော်ဘာလို့ဒီလိုလဲပေးရတာလည်းရှိလို့ပါဘူးပိုင်ဆေးလို့ဒီလိုလဲနော်ဒီရှက်ထားရတာပါအဲ့တော့နိုင်ပြန်ပါဗျာနော်ဟိုးဘောဘောချဘူးဟိုးတော့ကောင်းပါအဲ့ဒါကြီးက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 ကောင်းတာရပြီလာခပ်ပြီပါယမီအဲဝန္ဒနာစီနီကိုရဲမောင်းတို့ဂိမ်းကြီးစားတော့ဝန္ဒနာပါတဲ့ညီကိုတွေပါခဲ့ရင်တော့ကျွန်တော်ရဲ့အဓိက main sponsor ဖြစ်တဲ့ JDB 1ကမောင်းလိုင်းဝန်လေးပြီးတော့ကောက်လေးဖွင့်ုံနဲ့ငွေတင်းစရာမလိုပဲဘောင်းနဲ့တောင်းပေးပါရနော်ဝန္ဒနာပါတဲ့ညီကိုများတော့ရောက်ဆော့ကစားနိုင်ပါရနော်ဝန္ဒနာပါတဲ့ညီကိုတွေပဲလမ်းညွှန်ပေးတာပါစိုက်နေတယ်ညီတော့ကျွန်တော်ရဲ့ sponsor ဖြစ်တဲ့ကျွန်တော်ပေးရခြင်းဖြစ်ပါရနော်ဝန္ဒနာပါတဲ့ညီကိုတွေပဲလမ်းညွှန်တာပါနော်ဘူးလောပြလဲလို့မရဘူးလားကောင်းပါဘူးဒီတန်ပြောပြီးတော့ဟုတ်ပါရဲ့ဘူးလေးပါအဲ့ဒီခေါင်းထဲရဲ့ဖိုက်ချက်တွေရှိကြတယ်ဘူးကောင်းပါလေဗျာဘူးခရော့တဲ့အိုက်တော့ဟုတ်ကဲ့ပါတော့မမတော့တူရောဗလေးစာမီရောပိုင်းမချောဗျာနော်ဘူးလေးစာမီရောစာမီရောဘူးလေးဝင်ဟုတ်ကဲ့လို့လားစိတ်ကြီးမောင်းနေရတယ်ဗျာနော်အဲ့ဒီလေဒီနားလို့တော့ဟေးဟေးဟေးရုပ်ကလာတော့တော့ကောင်းပါလေနော်ရဒါကြီးကိုကြောင်းသားရောဘယ်တော့အတမချက်ရှိမှာပါနော်ကျွန်တော်ဘောနဲ့ကတော့ကျွန်တော်အကောက်မဖွင့်ဘူးတဲ့ဘောနဲ့ပဲနဲ့ပြင်းနဲ့ဖွင့်တော့သူဘောနဲ့တောင်းတကယ်ပြီးပါရဲ့နော်ဆိုတော့ GDP 1ကြည့်ပါနော်ဒီကြည့်ပါဦးဒီကြည့်ပါဒါရဲ့ဟိုးအဲ့ဒီကဒီကဒီကဘောကြီးရှိရပါနော်ဟောလဲကြီးကြောင်းအဲ့ဒါအကြည့်ပြပြပဲပြီးပါဘောကွာကဲအမောက11 9ပါဗျာနော်အာကွာအော်ဟုတ်ကဲ့ပါဗျာနော်လူကြီးတွေခံပြီးတော့ဒီဒီဘွဲတွေကိုအပိနေနေတာအဲ့မကတော့29ဖြစ်သွားရင်တော့ကျွန်တော်တို့ရှင်ကုန်းပြိလုံရှာပွဲအကောင်းလေးကျွန်တော်တို့အခိုက်တန့်လေးတော့ရောက်ရှိလာပြန်နော်ဘီဘီဘရိုဝေးသွားရင်တော့ချောင်းပေါက်တက်ရမှာလေဘရိုဝေးသွားရတာနော်9တွဲပါဗျာနော်အမကတော့9တွဲပါဒါသူတို့ဒီမှာတာရှိပါလိုက်ဆော့ပစ်တိုင်ရနေရောပဲနော်ဒီကဘယ်လေးနဲ့နိုင်တဲ့ပေါ့ငွေပါလားနော်တွဲနိုင်ပါဘူးငွေလိုက်လို့လိုက်နေဖြစ်နေတော့အဲ့ဒါမှမပြဟုတ်ကဲ့ပေါ့အကောင်းဆုံးဆိုတော့ကျွန်တော်တို့ဒီမှာတာဝန်ရှိလူတွေရဲ့လူကြီးတွေရဲ့စုံဖြတ်ချက်နဲ့ပေးပါကြပါနော်ကျွန်တော်လည်းမသိပါဘူးနော်ကျွန်တော်လည်းနားမလည်ပါဘူးနော်ကျွန်တော်ဘယ်သူကောင်းနေဆိုကောင်းတာပဲမြင်တာပါနော်ကျွန်တော်ဦးပြောင်းရေဦးပြောင်းအားပေးရကျွန်တော်ကျွန်တော်ကြည့်တတ်ပါဗျာခင်ဗျာနိုင်တဲ့အသင်းကိုပေးရနိုင်တဲ့ပြီးတော့ကျွန်တော်ရဲ့စပွန်ဆာ GDB YG ကနိုင်တဲ့အသင်းကိုနော်ဆုတော်ဝင်တယ်ကျွန်တော်စပွန်ဆာလို့ပြောအောင်နော်အကြောင်းရင်ချစ်သူရဲ့စပွန်ဆာ GDB YG GDB YG တခြားပြောJDB YG JDB YG ကောင်းရတယ်တော့ကျွန်တော်ကျင်းနေတာပါရေဒီလိုလေးကျေးဇူးတွေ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 ကျေးဇမရှိလာများပြီးနိုင်ပါသေးနော်ဘူးလက်အဲဆိုင်ရယ်ဘူးဟိုးဘယ်လိုလဲဘယ်လိုလဲဘယ်လိုလဲမင်းတူနေတဲ့တာချို့တွေကောင်းလို့ကျပါ
ကဲမတွဲနိုင်ပါလေလို့ကဲဘွဲကြီးလို့ကောင်းလေလားတွဲနိုင်ပါအေးတော့ရက်လေးပဲဟောငါးကောင်းလားမင်းမနိုင်တွဲပါတော့နိုင်ကြပါတွဲပါနိုင်တွဲပါအေးအေးအေးဒီပဲတွဲရအဲ့တော့ကျွန်တော်ရဲ့ main sponsor ဖြစ်တဲ့ Jeremy Wang ကြီးတဲ့နော်ကျွန်တော်တို့ကစားသမားတွေကိုလည်းစုတော်ဝင်များများချနိုင်ပါသေးနော်ကျွန်တော်တို့လည်းတော့တော့ပိုက်ချုံရင်ချစ်သူနဲ့လည်းရေရှည်လည်းတွေ့နိုင်ပါသေးကျွန်တော်ဆုတောင်းပါဗျာနော်ဟုတ်ကဲ့ပါဗျာနော်ဝင်ရခေါင်းပါလားဟဲ့တော်ပါတယ်ပေးပါအောင်ပါနော် 11 တွေ့ဖြစ်လာပြီနော်ဒိုက်ပါဗျာမတ်တိုင်းအောင်ခေါ်တော့ပါရင်နော်ကျွန်တော်ကဲမကတော့11ပါစုတော်ဝင်ရတော့တဖွဲ့ဖွဲ့ရှောက်ရှိလာပြီနော်လိုက်သမားတွေပဲကျန်တော့လေမေးသွားတယ်ဂရုဂရုဘရုဂရုဂရုဘရုအကောင့်မကောက်လိုက်အောင်နှစ်ခါဆို20လို့ပါတကယ်ကြည့်ကြောင်းလို့ပြောပါဟုတ်ပါရဲ့ဗျာတော့ဟုတ်ပါပါဗျာနော်ဟေးဘယ်လိုကြည့်လဲဘယ်လိုလဲကြားလားမကြားလားဦးကြောင်းဘာပြောနေတာပြောပြီးထွက်ပါလေဦးမြတ်ဘုရုစုကြတာလေတို့မကတော့11တွေ့ပါဟဲ့လာပြောလဲစုတော်ဝင်6ပြီးတဲ့နော်ဘောနာရှင်အကိုကျေးဇူးအများကြီးတင်ပါတယ်နော်ကျတာကျွန်တော်တို့လည်းချလို့ရပါတယ်နော်စုတော်ဝင်ပြောတာပါစုတော်ဝင်ပါတော့ပွဲကြလာပြီနော်မကတော့11တွေ့ပါအဲကျွန်တော်တို့တစ်ချိန်လုံးကကျွန်တော်တို့ရက်ပြစ်ပေါ့10ပါတော့မဟုတ်ဘူးနော်တော့2ပါပါဘုရုဘုရုလိုက်သမားလည်းစုတော်ဝင်လက်ကနေပြီလို့ဆက်ပြောပေးပါဦးလိုက်သမားလည်းနော်ကျွန်တော်လည်းစုတော်ဝင်လက်ခံပါတယ်လို့ကျွန်တော်တို့မှလည်းကောင်မလေးပြည်သားစုရှိပါတယ်လို့တင်နာပြုတော့ဦးကျော်စုတော်ဝင်3သိန်းဖြစ်ပါရဲ့နော်စုတော်ဝင်ချပေးတဲ့ဦးကျော်တက်ရှိကျမ်းပါပြီးတော့စင်သွားလဲလဲဒါဒီလာတိုးတက်ပါစေခင်ဗျာနော်ကျွန်တော်တို့ပိုက်ရောက်ချင်းကစားသမားတွေကိုလည်းစုတော်ဝင်များများချနိုင်ပါစေကျွန်တော်လည်းဒီမိုင်းကိုပါတော့စိတ်မကောင်းဘူးပဲနော်ကိုကျွန်တော်လိုချင်လို့မပေါ်တော့နော်။ညီလူများယူဖြစ်သွားတယ်။အမကြီးပဲဒီတဲ့ပြည့်။အတားရုံ။အဲအမကတော့11တွေ့ပါဦး။တောင်းချက်လေးနှိမ့်ပါရဲ့နော်။ဟိုဘက်ချက်ပါနော်။ကိုရေးထုတ်ရီ။ကောင်းပါလေ။ဒူးလေတင်လာပြီ။တိုင်း။လေးပေါ်မှာတွေ့ပြီကြာနော်။လေးပေါ်မှာအမကတော့ဘဝဝင်တဲ့စံသားရဲ့။အဲအေယာဝတီနဲ့လိုက်သားဆိုတော့ကြက်ရလေးပဲနော်။တိုင်းကတော့အမတမတ်ဆောင်ရဲပြန်နော်။ဟုတ်ကဲ့ပါကျွန်တော်ဝေကော်ခွန်90 98 51ပါနော်။ဟိုးပြပြပါပါဆောင်ရဲပြန်နော်။ဟမ်။ငါချီဦးကန်တော့ငါလွှဲပြီးကျွန်တော်ငါကြည့်။ငါလိုဒီမတက်လည်းငါခေါ်။ဟိုဆုတ်ပြီ။ဟာဘာလို့တက်လဲ။ကောင်းပါရဲ့လက်စွပ်ကြီးတောင်ကူရတယ်တိုက်ကြတယ်ကောင်းပါရဲ့ဆိုင်ပြီအိုးကောင်းပါရဲ့နော်လက်စွပ်ကြရလို့အရောပြဆိုင်လို့မရဘူးနော်ကောင်းပါရဲ့ကိုကိုဦးလားကိုပြတရားကြလားတို့တိုက်ပါဖဲတရားကြလားโอเคပါလက်ကောင်းကြည့်လို့ကောင်းပါရဲ့လိုင်းတကယ်မဟုတ်အဲတိုက်ကောတင်းပိုင်ရှင်ဘောဒီမှာတော့ကျွန်တော်ညောင်တော့ဘောဒီကတော့အိုင်ကယ်ရှိုးလုံးပိုင်ရှင်ကတော့ကျွန်တော်တိုက်ကောတင်းကိုတော့စုတော်ဝင်တိုက်စုချင်းပြပါတယ်တင်းပိုင်ရှင်ပါနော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 ်လိုက်သမားရေနော်ကြံလေးရေနော်အားငယ်ရပါတယ်နော်ကျွန်တော်လည်းဒီပွဲပြီးလိုက်လေအကုန်လုံးချမယ်ဗျာနော်ဆက်လာပါအချစ်လို့ကိုင်းကြီးကိုနော်ကောင်းပါလေကလုံးလေးတင်လာလေဟေးကောင်းပါလေနော်ဟုတ်ပါအေးမကတော့11တွေ့ပါနော်တွေ့ပါခင်ဗျာကဲမကတော့11တွေ့ပါခင်ဗျာကုသရေတော့ခိုင်းနေပြီဟုတ်ကဲ့နော်မကတော့11တွေ့ပါဟုတ်လိမ့်မယ်အားကြီးပါပါလေ No
ဇာညက်သွားပါတယ်နော်ဘယ်လေးရနော်ကေဒီဖြစ်သွားတယ်ဗျာနော်ဘယ်ခြေကွင်းညာပေါင်ဖြစ်သွားတယ်ဗျာနော်ကတ်တာဝဲရဲ့နော်ဘာလဲတွေ့လေးမှာဟုတ်ကဲ့ပါနော်ကျွန်တော်စုချပြီမနော်စုချတာကိုအဆင်ပြေမလားတယောက်ချင်းချရင်အဆင်ပြေလားတွဲလဲပါဘုံလေးစုငွေကိုပြောတာပါတယ်နားလိုက်ပါနော်ကျေပြီးတော့ဖြည့်ရှင်းပါအဲ့အစားပြည့်ရှင်းကြပါဘုံကျောင်းသားတော့ပပောင်းနဲ့နဲ့ပဲကျွန်တော်ရဲ့သူ့ရွာလိုက်တာကိုရဲ့ကျွန်တော်ဖုန်းလေးကမကောင်းလို့ပါကွာနော်နားလိုက်ခွဲလို့ပြပါနော်ကျွန်တော် iPhone 50 Pro Max နဲ့ကျွန်တော်လွှင့်နေတာပါနော်ကျွန်တော်ဝယ်ဖို့အင်အားမရှိသေးလို့ပါနော်ကျွန်တော်က iPhone 50 Pro Max ကိုကျွန်တော်10လုံးလောက်တခါလေးဝိုင်းလာကြတယ်တစ်လုံးတစ်ပွဲပြီးတစ်လုံးတစ်လုံးအဲ့လိုလွှင့်နေတာနော်ကျွန်တော်3,000ထိပေါ့နေတော့ကျွန်တော်ဝယ်မယ်လို့စဉ်းစားလာတယ်နော်ကောင်းပါလေဒူးလေးတင်လာပြီအတိုင်အေးမရဘူးမရဘူးမင်းတို့လည်းလားမရဘူးလားဒီနေရာမှာကြီးအချိန်ကြီးပဲဆက်လေးရောက်ပြီးတော့ပြင်ထန်နေပြန်နော်တကယ်ကလေးကကျွန်တော်တို့တသားကြီးဒူးလေးနဲ့ကြားပေါက်ဖြစ်ပါရဲ့နော်အရန်ကစားသမားနေနေတော့ကျွန်တော်တို့ဒီမားနေကျွန်တော်တို့မှုံဝါဖြစ်ပါရဲ့နော်တွားရထိုးတယ်လေးပေါ့တိုင်းလို့ရမီတောက်ခုမိသားရလားကျွန်တော်ကတော့ကျွန်တော် like 3ပွဲလုံးကိုကျွန်တော်ကအခုအရင်တော့ဆိုကျွန်တော်တောက်လျှောက်လွှင့်နေတာဘောလူပွဲကိုကျွန်တော်တပွဲကြီးကြီးရသားရှိအောင်ကျွန်တော်တပွဲကြီးကြီးလွှင့်ပေးမယ်နော်ညီကိုလေးကျွန်တော်ဝင်းရံပြီနော်ဟယ်လိုဦးတော်ဟောကျွန်တော်လာအော်ဟုတ်ကဲ့ပါဦးစောကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်ဒီတိုင်းစုတော်ငွေလေးချရတယ်နော်ပြုံးလေဟုတ်ကဲ့ပါဦးပြဦးပြဦးပြချရပါလေဦးပြကျွန်တော်လည်းကျင်ညာပဲလို့ဘယ်လိုမလဲကဲအုပ်စုဝယ်ကြရအောင်ဒီပြည်တော်ကြီးကရှင်းရှင်းသာသာပြောကြရပါလေဦးပြရတာကြနော်ကဲဒီလိုဒီလိုအားလုံးပါဦးပြဦးပြဦးပြဝီဝီလဲဦးစောကျွန်တော်စုရုံဝယ်3000ချတာပြောပြောတစ်ချက်ဒီမှာကဲပေးလေလေဟာဦးပြောင်းတော့နှလုံးသားမရှိဘူးဒီမှာဒီမှာ3000စောစုချပေးလာဟာလာဦးစောဒီကမကစီပွားရေးအောင်မြင်တိုးဆက်ပါလေဦးစောနော်ကဲဖေဟိုးကောင်းပါလေတွေ့လဲမမောဘာကပြန်နေတာပြောတာနော်ရှယ်ဗီတဲ့ညီကိုတယောက်ရှိနေတယ်အောင်ကျေးဇူးတင်မယ်နော်ကျွန်တော်ဒီကျွန်တော်ပြုတ်ကြရမှာမဟုတ်ဗျာနော်ကျွန်တော်လည်းမအားလဲသေးလို့ပြိုင်ပွဲနေကျွန်တော်ရဲ့ပေလေးကို like and follow လေးလုပ်ထားပေးပါနော်ကျွန်တော်ဂျာစီတွေကျွန်တော်မဲဖောက်ဖို့ရှိတယ်ဗျာနော်ကျွန်တော်ဘယ်နေ့လဲတော့ကျွန်တော်မပြောသေးဘူးကျွန်တော်ဒီလဝိုင်းအတွင်းမှာတော့ကျွန်တော်နော်လုပ်နေရပြန်နော်ကျွန်တော်ရဲ့ပရိသတ်ဝါသနာရှင်တွေကိုကျွန်တော်အိမ်နိုင်ရောက်ပို့ပေးမယ်နော်နေရာတော့ကောင်းထုတ်လိုက်ပါနော်ကျွန်တော် delivery နဲ့ပို့ပေးလိုက်ပါမယ်နော်မဲလေးဖောက်မယ်ကျွန်တော်အပျော်လေးပေါ့နော်အော်မိုင်နော်ဒူးလေးတာယာပဲခြေပြိုင်လေးတောက်သွားတယ်ကွာအော်မာလေးအာကြီးအန်ဒီဝါရပလိတ်တက်တူကလည်းအားပေးနေပါပြီဗျာတဲ့ဟုတ်ကဲ့ပါကိုအောင်ခိုင်မီးကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်မန္တလေးကဝါသနာရှင်ကြီးကိုတကယ်ပိုက်ကြောက်ချင်းဆိုရင်မန္တလေးကဝါသနာရှင်ညတအောင်တရုံလုံးပဲဗျာနော်ကျွန်တော်ကျေကျေလုံးကိုင်းပါဆိုရင်ကျွန်တော်တို့အခါမှမမြင်ဘူးတဲ့ပိတ်သက်မျိုးတော့ projector တိုင်းအောင်ပြရတဲ့ပုံစံမျိုးတော့ဖြစ်တော့တဲ့တကယ်အားပြီးကြရတယ်နော်မန္တလေးသားတွေကဟာလီလီပေါ့တွဲလဲမှာကျေးဇူးပါနော်ကဲဆိုင်ရီးကောင်းပါလေကောင်းတော့နော်တော့ပါရင်နေတကယ်ရှိတယ်ဗျနော်ဒါကျွန်တော်ငငယ်တော့အတိုင်းပဲကောင်းတာကျွန်တော်နည်းနည်းမှုရို့နည်းနည်းပဲလို့တယ်ဗျနော်ပြောလို့မရတော့ဗျနော်ကဲမကတော့11 12ပါဟုတ်ကိုဦးမင်္ဂလာပါကိုကြီးတတကြီးဒူလေးဆိုင်ညာကြီးပြနော်မကတော့11 12 12 11နဲ့တော့ဘယ်ညာသွားနေပြနော်11 12ပါကဲမကတော့11 12ပါဟုတ်ကဲ့ပါအဲ့တော့ကိုကဲမကတော့12 11 11 12နေပြနော်ဒီဘက်ဆိုင်ကကိုကြီးပြန်ရထားရတဲ့11ပါHey!
ကိုဆိုးဆိုးကြီးနေတယ်။အဲတော့ဘုံဟဲ့ဒါလည်းရန်နေတယ်ကိုတခုโอเคပါ။အချင်းတွေပါလေပါလိုက်ကိုပြောက်ပါ။ရှင်းပါလေ။ပြောနေတာ။ကြောက်ညင်းပါ။ပြောပါလေ။ရင်းပါရအောင်လို့ပိတ်ထောက်ထားလိုက်တာအဲ့ဒါမှအဆိုးကြီးပြန်ဖြစ်နေတယ်ဟုတ်ပါဘူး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 ဒီနေ့အထောင်တော့အမေကတော့တွဲဩဖြစ်သွားပြီနော်ကျွန်တော်တို့ဒီကျွန်တော်တို့၅မှတ်၃ဝဲမှာတော့ကျွန်တော်၃ဝဲလုံး juice အမှတ်ပါပါနော်ကျွန်တော်တို့โอเคပါကိုရဲချစ်သူများကြီးတင်ပါနော်ပါပါเนาะဟုတ်ပါတယ်အဲ့တော့ပိတ်တဲ့ညင်ပေးပါနော်ကိုတို့ကလည်းဆာယူသွားမလားဆက်ပြီးတော့ပါကြတော့ဟယ်လိုဝီလက်ဝီလက်ဝီလက်ဦးစောကျွန်တော်လီပိုပလေးလာပြည့်3000ကျွန်တော်တို့ဘုန်းကြီးကဘယ်နည်းကင်မထတွဲဩပါဘွေးဘယ်နည်းဒီပူဒီပူအော်အော်ရေပေါ်လေပေါ်နော်ဘွေးချောက်ဘွေးပြောပါဘောနော်တော်ကောင်းပါတယ်ဟုတ်ပါတယ်တို့တော့တော့သူချင်းပြတော့ပါလေလောက်ဝီလက်ဦးရလေးပါပါတယ်သူများကြီးမာတယ်ဦးစောနော်နောက်ဆိုရဲကျက်စီသမီးတွေကျွေးလိုက်အေးတိုက်လိုက်ရောမြေနဲ့လာပြီးတော့ကွင်းအထိအဓိကလာရောက်ပြီးတော့ဝင်းရံပေးတယ်နော်ပြပါပြနော်ပရမသုံးမလပဲဆောက်တာကိုပေးရအဲဒီနေ့တော့ဇေယျဘောက်လှပါရဲ့လားခင်ဗျားကောင်တွေရောဇေယျမပေါ့သေးဘူးမင်းသားပြတဲ့ပါပွေးတဲ့ကောင်ဝင်ဟုတ်ဘူးပဲပြန်ဝင်လာပါပဲနော်ရောက်ပြီလားဟုတ်တယ်ပါနော်ဒီအသုံးပွဲကမှာပါတယောက်ကလည်းထုံနေပြအိတ်တွေကနေကိုရတော့ဟလားတောင်းဆောင်ကိုတောင်းဆောင်ကိုဘယ်ရက်တောင်ချောင်းနေလဲကဲဒီဘက်ကတိုင်ကစားပြီးပြင်ရတာပဲဗျာနော်တိုင်ကစားပြီးပောက်သွားမှာတွေးအောင်ပါဟုတ်တယ်ကျောင်းလို့ကတန်တာပဲဝေးပါလေတိုင်ရောက်ပါဒီရက်ကျောင်းရဲ့ဒီရက်အမှတ်ကတော့ဟုတ်တွေးဖြစ်သွားနော်ဟုတ်ပေါ့ပေါက်သွားပြန်ပြာနော်ဟုတ်ကိုမျိုးမဆိုးရုပ်ကဲပါနော်လောတယ်ရောပောက်သွားရဲ့ဗျာနော်ပါစားပါဦးဟုတ်တွေးပါနော်ဟုတ်ပါဘူးအမှတ်ဘလောက်ယူပါသေးလက်ဆက်တယ်နော်တော့ကြိုးပေးတယ်ကျွန်တော်ကမကြားရဘူးမကတော့တွဲဟုတ်ပါတော့ကျွန်တော်တို့သုံးပွဲလုံးမှာဂျူးစစ်မဲ့ပါပါတယ်เนาะကျွန်တော်ဒါပထမပွဲငယ်ပါเนาะပွဲငယ်မှာလဲကျွန်တော်တို့ဟုတ်ရောဆိုရင်တော့တစ်ချိန်စစ်မယ်ကျွန်တော်တို့လက်အော်နဲ့ပြန်ဆမယ်เนาะကျွန်တော်သုံးပွဲခက်မှာရေကျွန်တော်ဒီနေ့ကတော့ဘလူပွဲစီတွေကိုကျွန်တော်တပွဲပြီးတစ်ခါပိတ်မယ်တပွဲပြီးတစ်ခါပိတ်မယ်เนาะသုံးပွဲကိုသုံးပွဲသုံးခါလွှတ်မယ်เนาะကိုကောင်းပါရဲ့ဒူးလေးရတယ်တကယ်ကောင်းမွန်လာတယ်ဗျာเนาะလက်အောင်ရှင်းတော့ပါတယ်နော်ကျွန်တော်တို့ကျွန်တော်တို့ဟောဘယ်သူလဲဟောဆိုရမယ်ကျွန်တော်တို့မတ်တူလဲဟောပါနော်အစဉ်ပြေးနေရအားပေးလို့ရတယ်နော်ကျွန်တော်တို့ဝါသနာရှင်ကြီးကိုရနော်လိုင်းရတဲ့အင်တာနက်လိုင်းရှိတဲ့နေရာတိုင်းနေအားပေးပါနော်ကျွန်တော်ဒီနေ့တော်တော်ကြီးဝေးပါတယ်နော်ဘရိုဝေးသွားတယ်နော်ဘရိုတက်ပြီမလဲဘရိုမထိပဲနဲ့တလားကြီးပုံချင်ရတော့ဝေးသွားတယ်အမက်ကတော့ဝမ်းတပါဝေးပါတယ်နော်ဝမ်းလပါနော်ကဲဒေလီစားပြီးနေရင်ပဲပောက်သွားမလားကြည့်နေဗျကဲမပောက်တော့ဘူးဗျနော်ကဲတလားကြီးတစ်ချီကြည့်နေခေါင်းလေးနဲ့တက်ထားတယ်ဟောမှာနော်တလားကြီးကခေါင်းနဲ့တက်လဲတင်ပါလေနော်ဘယ်တော့ခေါင်းမာရကျော်လေးပေါင်းနေတယ်နော်ခေါင်းနဲ့တက်တယ်ဗျအေးလူသားလဲဝင်ရောက်ကစားမှာဖြစ်ရနော်ကြားပေါ်ရဲ့နေမှာတော့နေရာမှာတော့ကျွန်တော်တို့နော်တကယ်ထိုင်းပြန်ကင်မဝင်ရောက်ကစားမှာဖြစ်ပါလေဟုတ်တယ်ကိုကြီးရေနော်ပုံမှန်ဂိမ်းထားထိုင်းပြန်ဂိမ်းပါနော်ကျွန်တော်တို့ပါဝါဘက်မှာ300ရည်ပဲနော်ထိုင်းနိုင်ငံကြီးအောင်တွားရောက်ပြီးတော့နော်ကစားထားတဲ့ဂိမ်းပါနော်ဟုတ်တယ်ကိုကြီးရေ300ရည်ပဲနော်ဟုတ်တယ်ကိုမျိုးမင်းဆိုရင်နော်ပြန်ပွဲရတယ်ပြောလို့မရဘူးချိန်လိုက်ပြီဗျာနော်ကြားတော့ပဲနေရမှာတော့ကျွန်တော်ထိုင်းပြန်ဂိမ်းပါတော့ဒီစားချိန်လိုက်ပြီဗျာနော်ကိုရောကိုရောကြည့်ပါလေနော်ခဏလေးကိုခဏလေးခဏလေးခဏလေးပါနော်ဒါလမ်းရောက်ရှိနေပါဆရာတော်ကောင်လေးတွေနော်တာတော်ကောင်လေးတွေအားလုံးပဲကုသိုလ်ကြီးကြပါနော်ဝန္ဒနာရှင်ကြီးကိုကဲနောက်ပါကြရေးခိုင်းကလေးပါတန်ကြာတော်များစွာလို့ဒီရတာကြောက်ပါလေနော်အဲ့ဒီဒကုဒကထားပေးကြတယ်မလို့တော့ဘူးအဲ့ကတော့နော်တခုလုံးပဲကဲလေပေါ်ပါလေမဟုတ်ရဲ့မဟုတ်ရဲ့ဟုတ်လုံးရဗလာကျွန်တော်ပဲဟုတ်ကဲ့ပါ
ပြည့်တဲ့လူများနဲ့ဝိုင်းပြည့်ပဲဗျ။အတန်းဝေးရတယ်။ဆက်ပြီးသွားတာကတည်းကမဟုတ်သေးဘူးလား။ဟုတ်ပါဘူး။ဟုတ်ကဲ့ကူလေးမော်ဒီယာဒီဘက်ဖြစ်တဲ့အတွက်ဒီဘက်ကလည်းစူမပေးတော့ဘူးဗျာ။နော်ဒီစူပေးမှာနော်မနောက်ကနေလို့ကို။တို့လည်းရေးရမရှိလို့ကြီး။စုဝဲပဲခဏပြီးပတ်စံလေးကျဲအောင်ပါနော်မပြန်ရနိုင်ဘူးဟုတ်လားဘူးရုပ်ရှင်ရိုက်နေပါတယ်ကိုနော်ဟုတ်ကဲ့ကျွန်တော်တို့ရဲ့ပြီးကမှပြည်သက်တွေကိုကျွန်တော်ဒီပရမပွင့်ရင်ပြီးသွားရင်တော့ဒီကားချိန်မှာနော်ဘေးကပြည်သက်တွေကိုလိုက်ပြပေးရတော့ဒီကအုံငံပေါ်မှာလည်းပြစ်ချင်နေရတယ်နော်ဟုတ်လိုက်နောက်မှာလည်းရှိနေတယ်ဒီကိုယ်ကတော့ညာကြီးပဲဗျာနော်ဝေးသွားရင်တော့ကင်မရဲ့ချုပ်စားပေးရတော့ကျွန်တော်ဘယ်လေးနောက်ချက်မှဝေးသွားရင်တော့တကယ်ကောင်းမွန်လာပါလေကင်မရဲ့ရောက်ချင်းစောင့်နေတွေ့ဆိုပဲနော်စားပေးတော့စားလို့ဘေးလို့အဲကျွန်တော်ပေးမစင်ညာကနေပြီးတော့စားလိမ့်မပို့ကြပါနဲ့နော်ဒီလိုကောင်းနေခေါ်ကြပါမယ်ဖြတ်သွားတယ်ကြာနော်အသားကြီးရေဘာကြီးရတော့ကင်မရဲ့ဘာကြီးရတော့ကျွန်တော်ဒီနေ့ဒီကတင်နေတာဒီမှာရတော့တေချာသွားရိုက်သေးရရနော်ဟုတ်လေလုပ်နေတော့ဟာတော့ရန်ကုန်မှာစွန့်နေတာဗောနော်ဩစားပါဘင်းလုပ်နေုံမလားအဲ့မှာဟုတ်လေလုပ်နေပြီဒီရတဲ့ခင်တဲ့တင်လာပြီတော့ခေါင်းတော့ထိသွားနော်ပေါ်ကနေပြီးပလတ်စတစ်အကြီးအောင်ထိသွားတော့ဒီကအုပ်ရနော်ဒီလိုလေဒီလိုဟုတ်ကဲ့ပါအဲ့တော့ပြည့်နေပြီတော့ရန်ကုန်မြောက်တကုံမှာနော်ဒါဒီနေဆိုင်ဝေးပါလေမက်ကတော့တူးလက်ဖြစ်သွားပြီနော်ဒီလိုတော့ဒီကကင်မကိုတော့ပြန်ပြန်ကြရတယ်ဟုတ်ကဲ့ပါဆက်ထိုးရနေပြန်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 နော်မကတော့တွေးကမ်းပါဗျာနော်ဒီစိတ်မှမှာတော့အများအမှန်တမ်းစူးစောင်းထားတယ်ဗျာနော်ကဲရှိရင်ညီကိုရပါဝဲရီကတော့ကျွန်တော်လက်ရှိအခြေအနေတော့ကျွန်တော်တို့တော့ပွဲမစားခင်နဲ့ကျွန်တော်ကြိုလွင့်လာပြည့်တဏ္ဍာရုံကြော်ရပြန်နော်ဒီမောက်တပွဲတည်းနော်ဖြစ်ပါရဲ့ဗျာဒါတော်ကြည့်ပါစပိုင်းမှာကျွန်တော်တို့နော်15မိနစ်20လောက်ကကျွန်တော်တို့ချင်းပွဲတွေမခက်သေးပဲနဲ့ကျွန်တော်တို့သွေးဘူးလောက်တာပြထားတာနော်ဒီခါနဲ့ဒူလေတင်လာပြီကဲဟုတ်ပါတယ်ဒီပဲနော်ကျွန်တော်ဆိုင်တာအတင်းရတော့မော်တော်ဟုတ်ပါမော်တော်လာပြီရတော့39ရက်ခွဲပါကိုတခုချင်းပြင်းမေးရနော်ရဲရဲဆက်တယ်ကျွန်တော်အတန်းမကောင်းပါဘူးကျွန်တော်ဟုတ်ပါကဲမော်တော်ဟုတ်တန်းပါကောင်းပါနော်တတားကြီးလေညီဝေးထဲမှာရုပ်ချော်တဲ့လူတွေပါတယ်ဆိုတော့နော်ကျွန်တော်လိုက်ရန်ရှယ်လေးလုပ်မယ်အသေးလေးရဲ့ဟာလေးညီလာပြီနော်ဟုတ်ပါဟုတ်ပါကျွန်တော်အစဒီဟိုစားပါပြောလာဟာလာမြန်မာပြည်သူကစားပြီးချိန်မောင်မကတော့စားပြီးရတာကြာနော်ဟုတ်တဲမှာနော်ကျွန်တော်ဟုတ်တဲမှာယူရတက်လာမယ်ဘယ်လိုကြာသွားလဲဟုတ်ကဲ့ပါကျွန်တော်ဆရာကြီးတော့လာမှီပါနော်ပွဲတောင်းတော်နဲ့မျောတော်ကနီနီလေးပဲခဏလေးပဲတက်စီနဲ့လာပြီးတယ်နေကြပါဒီမောက်ဝင်လာတော့300ရဲ့အတိုင်းလေးတိုင်းပြီးတော့ဟုတ်ကဲ့မတင်ပါတော့ကျွန်တော်တို့ဘရိုအသားကြီးတို့တော့လိုင်းတာကြောင်းတော့တလုံးမိသွားနော်ဟုတ်ပါဘူးဒါတော့မင်းကြီးဆိုတဲ့အမကလေးရောက်ရှိဟုတ်ကဲ့ပါနော်တောင်းတွန်းလေးကဲမောက် point လက်ပါမကတော့ point လက်ဖြစ်သွားနော်ဂျူးစင်မန်တွေ point လက်ပါပွဲနေမှာတို့အတုံးမဲ့သူဇူးစင်းပြီးတော့ကျွန်တော်တို့15မိနစ်10မိနစ်တိုက်ကြအတင်းတို့လိုင်းတာအတင်းကပထမပွဲငယ်မှာနိုင်ရရှိသွားတာဖြစ်ပါလေလိုင်းမှာကြည့်ရှုတဲ့ပြိတ္တဝါဒနာရှင်တောင်ချင်းနေကြကျုပ်တင်ပါလေဝါဒနာရှင်ညီကိုတွေမှာတော့ဂိမ်းကြတာဝါဒနာ5ညီကိုတွေပါခဲ့တယ်ဆိုရင်တော့ကျွန်တော်ရဲ့အဓိက main sponsor ဖြစ်တဲ့
ချီတမီဝိုင်းကြီးငောင်းငွေသိကြမလဲပဲဘောနဲ့တောင်းပေးပါတော့အောက်ဂိမ်းကောက်လေးရခွင့်ယုံနေတော့ကျွန်တော်ဝါသနာရှင်ဒီကိုများဝါသနာပါတဲ့ညီကိုတွေပဲလက်ညှိုးပေးတာပါနော်အားလုံးကိုချီးစွမ်းအားကြီးတင်ပါနော်နောက်တစ်ပွဲကိုကျွန်တော်လိုက်ချမယ်ချက်ချင်းပြန်တက်လာခဲ့ပြီအားလုံးပဲဂျန်လူနော် 2.1k အကုန်လုံးတက်လာခဲ့ပြီနော်ဟဲ့ဝိုင်းဇေလာလာပြီးကြနှစ်သိန်းလောက်အားပေးရဆိုရင်တော့ဒါမဖြစ်နိုင်ဘူး။တစ်သိန်းချင်းပေါ့။ဘယ်ကတော့ဖြစ်။မရှိဘူးတော့။နှစ်သိန်းလောက်အားပေးရ။အဲ့တော့နှစ်သိန်းလောက်ခုတည်းပထမပေးလိုက်။အဲ့ဒါကြောင့်နှစ်သိန်းပဲအားပေးရမှာလေ။ကိုတို့ကတော့ခောက်ပဲ။အဲ့တော့မိန်းမကြီးတွေလည်းဟိုကတော့မိန်းမတွေကိုပြန်ပို့ပေးမယ်။အဲ့ဒါကိုပြရနေလို့ပြရနေတော့ပြရမှာ။ဒီလာလို့ကောအေး။ဒီလာလို့ကောပြရရင်ဥပြ။အပြာကျဲရံဥပြောင်းလဲမှာလို့အိုးမင်းလည်းကျွန်ပြောခိုင်းတာသူတို့ပြောမင်းအစောရက်လွယ်တာဥပြောင်းဟေးအားလုံးပဲမင်္ဂလာပါနော်ကျွန်တော်ဒါတော့ကျွန်တော်39မိသားစုကရှင်းပြပြုလုပ်တဲ့ကျွန်တော်၃ရက်တွေပိုက်နှစ်၅ပြည့်ရှိအဖိုက်နိုင် open ပွဲရဲ့နောက်ဆုံးပွဲစဉ်ဖြစ်တဲ့ကျွန်တော်တို့နော်ကျွန်တော်တို့ဘောလူပွဲဖြစ်ပါတယ်ကျွန်တော်တို့ဒါဘလူဘွဲကိုတော့ကျွန်တော်တို့အစစ်စစ်ကြော်ဖြတ်ပြီးတော့ကျွန်တော်တို့ကစားလာခဲ့ရတဲ့အတင်းအတင်းပေါ့နော်ဒါတိုက်ကားအတင်းနဲ့ကျွန်တော်တို့လှိုင်းလာတစ်အတင်းဖြစ်ပါတယ်နော်ကျွန်တော်ဒါဒီနေ့ကတော့ဘန်ဟိုနေပြည်တယ်နော်ဘလူဘွဲကိုဆွတ်ဆိုရင်မင်္ဂလာပါကိုရံမျိုးအောင်မင်္ဂလာပါဗျာဟုတ်ကဲ့ပါကိုကြိုက်တဲ့ကစားသမားကိုကိုအဆင်ပြေလို့အားပေးလို့ရပါရဲ့နော်ဝါသနာရှင်ညီကိုများမင်္ဂလာပါတိတ်တော်ညီနော်ထိုင်အနေအားပေးတဲ့မညီဒီအဲကျွန်တော်ပြိုင်ပွဲဆိုတော့ဘာမှမဆိုဖြစ်သွားနိုင်ပြန်နော်ကျွန်တော်တို့ဒါကတော့တာတကားကြီးရှိမှလည်းရှိခဲ့ဖို့ပါတယ်ကျွန်တော်တို့လက်သုံးကောင်အတင်းတကယ်ရေပန်းစားဆုံးနော်ကျွန်တော်တို့စုပလာတစ်ခုခုမှကာလာဝင်ဖို့အတွက်မလဲမသိနော်မျက်စိမိတ်နေအောင်လွဲလွဲပြီးပြည်အောင်လွဲရလွဲအောင်မယ်နော်လေသုံးကောင်တင်းဆိုတာနော်ဘယ်ပြန်ဘောပဲဖြစ်စုတစ်ခုခုမှအယူမပြန်တာနော်ဖိုင်နယ်အပွဲပြန်လို့ဖြစ်တဲ့အတွက်လေသုံးကောင်တင်းကဒွိမင်းတော်အတင်းအနှစ်ပွဲပြန်နဲ့နိုင်ပြီးတော့နော်ကျွန်တော်တို့16တင်းရှုံးထွက်အစ်စ်မာရယ်နော်ကျွန်တော်တို့လက်ပြန်ခဲ့ရတယ်ဗျာနော်အဲ့လိုမျိုးတာတကားတွေရှိမှရှိပါတယ်ပြန်ဝဲဆိုတာဘာမှမဆိုဖြစ်သွားနိုင်တယ်ဗျာနော်ကျွန်တော်တို့ဒရာမရဲ့ဆွမ်းဆောင်ရည်တွေကျွန်တော်တို့ဇားနိုင်ဇွမ်းတွေနော်ကန်စာတာတွေတိုင်ဝဲဆိုတာမတော်ဘူးကြာကျက်နေတယ်။ဒါဒီမှာတော့ပြောလို့ရတယ်။ဒါကဘယ်လိုလဲနာမည်ခေါ်ပေးပါရဟုတ်ကဲ့ပါယူရေနော်နာမည်ခေါ်ပေးပါရနော်ကျွန်တော်ပွဲစဉ်ရတော့ကျွန်တော်တို့ဒီစားမေးတော့ဆက်နိုင်လို့တော့ပြောထားရပြန်နော်ကျွန်တော်ဒါပေမဲ့ကျွန်တော်စောစောလေးလွတ်မင်းနေရပါနော်ဝါသနာရှင်ကြီးပုံများโอเคว่าไลน์น่ะอัพนี่บาเลยเนาะเนี่ยเล็กๆเนี่ยโอเคครับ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 โ
ရပါတယ်ကိုယူရကြသွားလဲပြဿနာမရှိပါဘူးเนาะကျွန်တော်ကအဲအဲ့လိုမျိုးယူနေမှများမှာမဟုတ်ပါဘူးเนาะဒီလိုနဲ့တော့အဲ့ဒါကိုငါဖိတ်သွားဟာထိုးချင်တယ်မဖိတ်ချင်ဘူးဆိုပြီးတော့ဒီကောင်သူ့ပေးလေးနေတယ်ပြေပြေဟဲ့အရှိကျနာမလားတဲ့လို့မလားတဲ့လမ်းပြောပြလို့ရပါတယ်ငင်လာပါကိုနော်နော်လေးနော်ကျွန်တော်တို့ခင်လာပူချိုက်တယ်ဟုတ်ကဲ့ပါဗျာနော်ပူချိုက်တဲ့ကစားသမားပူချိုက်တဲ့အတင်းအားပေးလို့ရပါတယ်ဟုတ်ကဲ့မော်နီဗျာနော်ဟိုကိုင်းဟုတ်ကဲ့ငင်လာပါအော်ဘေဂါစီရမယ်မသိလို့လေဟုတ်ကဲ့ပါနော်ကျွန်တော်ပြောပါ30 29လို့ရောက်ပါရဲ့နော်ဟိုက်ကားအပင်းနေဟုတ်ကဲ့ပါနော်အရာဦးတိုင်းကဟိုက်ကားတင်လဲအပင်းကြပါဟဲ့ဘေဂါလားဟုတ်ဒီလိုလုံးပါတော့တော့တော့ဖိနေပြီနီးနောက်ပြန်ဆက်နေချက်တော့ပြောပြချက်ပါဘူးလို့ပြောနေโอเคอัพไปบ่ะเนาะโอเคอะตังอ่ะนี่อัพไปเนี่ยญีกูเนาะกูเอาไปเลยเนาะโอเคอัพไปบ่ะเนาะไหนเนี่ยติ้งอ๋อโอเคลาบ่ะเนาะ1 3ปีเองเลยดิมาลาขึ้นไปได้เนาะโอเคงั้นก็นี่อัพไปบ่ะเนาะอ๋อโอเคบ่ะพี่เนาะอัพไปได้ยามบ่ะเนี่ยงั้นโอ้ยกูเรียกตัวนี้เลยอัพไปได้ยามเลยเนาะนี่อัพไปอ่ะเดี๋ยวนี้นี่ดูมาแล้วอัพไปได้ยามเนาะโอ้ยเอาเลยကျွန်တော်ပွဲတော့မကြမ်းမီချိန်နှင်းမှာခက်စားမှဖြစ်ပါရဲ့နော်ကျွန်တော်တို့နိုင်သားရနော်အေးညီတော်ဘိုးရည်ရနေကြည့်ပြီးလှုပ်ပြနေတာလုံးဝမင်းတို့ရေစီးတဲ့မရှိဘူးမင်းတို့ကလည်းစီးတဲ့မရှိဘူးဘယ်လိုစီးတယ်လဲကျွန်တော်တို့ကအတင်းကြီးတော့မှာမင်းတို့မင်းတို့တော်တော်ကြီးဟုတ်ကဲ့ပါကိုကြိုက်တဲ့ကစားသမားကိုအားပေးလို့ရပါတယ်နော်ဒါကတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့အုံးစကူမိသားစုကကျင်းမပြုလုပ်တဲ့ကျွန်တော်တို့ကြိုင်ပွဲလေးမှာဘောလုံးပွဲကိုလာရောက်အားပေးတဲ့အပလိတ်သက်တွေဖြစ်ပါရောနော်ကျွန်တော်တို့အခုကိုရဲ့အနေထားကတော့ကျွန်တော်တို့ချင်းချင်းလေးဖြစ်တဲ့တယ်နော်ကျွန်တော်တို့လောက်ပါပဲဆက်ပွဲတွေမခက်ဘူးပြန်နော်ကျွန်တော်တို့ဒါတိုင်ပွဲကိုအဓိကအရင်ခက်မှာဗျခက်ပြီးစူပွဲခဏလုပ်မယ်လုပ်ပြီးလို့တစ်ချိန်ရတော့မှသူကလူပဲပွဲပဲခက်ခက်ပါတော့အကြောင်းဝါသနာရှင်ညီကိုတွေလည်းဟောမပြန်သေးပဲနဲ့ဆက်လက်အားပေးခြင်းလည်းဆိုရင်တော့ဆက်လက်အားပေးလို့ရပါတယ်နော်ဒါတော့ကေမပါနော်ဘယ်လဲဘယ်လဲဘယ်လဲ
တော်ဝါဝါနော်ရက်ပြစ်တော့မှာရက်ပြစ်ချက်သွားတော့မဟုတ်ဘူးဟောနော်သူကြေးတွေထက်ထဲခြင်းလည်းရသေးတယ်နော်သူကြေးတွေထက်ထဲခြင်းလည်းရပါတယ်တဲ့ဟောတော့လည်းသူ၄သူထက်တူလာပြီတဲ့နော်သူ၄သူထက်တူလာပြီနော်ကျွန်တော်ကြတော့အကောင်းဆုံးကစားသမားသူမရလိုက်တာနာနော်ကျွန်တော်မခက်လိုက်ရဘူးဘာလို့လဲကျွန်တော်ကိုနေ့ကကျွန်တော်6နာဝအရွတ်နည်းနည်းနာဝအဲ့မှာကျွန်တော်အတင်းမှာကျွန်တော်မခက်လိုက်ရအောင်အတန်ရှင်းဆုံးသူယူလိုက်ယူဒီပါဦးကျွန်တော်ခက်ပြီးရဲ့ခက်ကိုခက်လို့ရတဲ့စုပဲလိုချင်တာပြင်များခက်ပြီးမှရတဲ့စုတော့မလိုဘူးအဲကျွန်တော်အိုက်တော့ဝင်လာပါပြီနော်အိုက်တော့ဘယ်လေးပါဒါတော့ပလတ်စတာပလတ်စတာဂရုံးဖြစ်ပါရဲ့နော်ဒါကျွန်တော်တို့လှိုင်သာရအသင်းဖြစ်ပါလေဗျာနော်ကျွန်တော်တို့အိဟွာဘောင်းမီအမင်းလေးကတော့ကျွန်တော်လှိုင်သာရအသင်းဖြစ်ပြီးတော့ကျွန်တော်တို့အိအနီဘောင်းမီအမင်းလေးကတော့ကျွန်တော်တို့ဒါကျွန်တော်တို့တိုက်ကားအသင်းဖြစ်ပါနော်ဟောပြရသူပါအမအမငယ်ပါလေနော်မင်းရဲ့အသင်းရှုံးနေသွားတယ်လို့ငါ့ရဲ့အသင်းလည်းမင်းအတင်းလိုပါပဲရှုံးလိုက်သွားတော့ပါနော်အတင်းသားလေးရွတ်သားလာတယ်ဗမာသူလိုချင်လို့မပေါ်လေဒီပဲနှစ်ပင်းတော့အဲ့ဒီကုံလာတာဖတ်တယ်လားအဲ့ဒီကုံလာတာဖတ်တယ်ကျွန်တော်ဟင်ခင်ဗျာဆိုင်ရလာရညာတော့ဦးခါမေးပုံမေးမယ်နော်ဟောလာအလီဒီလားဟုတ်လေပါအဲ့ဒါလည်းအလီဒီပေါ့เนี่ยเนี่ยเนี่ยอบอดลิจิเนี่ยยาล่ะอบอดลิจิอ๋อนี่ไม่ทีเนี่ยดิวขึ้นไปแล้วไม่ป่าวมามั้ยดีป่ะครับฮะฮะเสร็จเอามาရတရှင်နမီသူကအရင်ကဘယ်ကြီးပါလဲတဲ့ပန်တော်ကြီးကဟုတ်ကဲ့ပါဖေဟာဒီကောဒီကေလာတာတေရှာရီတော့မိုင်းမာလေဒီလိုတွေလိုက်မမိုက်ဘူးပြောအဲ့အဲ့ဘာဘူးလို့ဒီလိုပြောမဲ့ဒါလည်းမဒါဒီလေးပြောဖြစ်တယ်ဟုတ်ကဲ့ပါလေ။ကျွန်တော်ပြန်မဲလို့မှာလေပူပဲပြီးရေ။ကျွန်တော်ပြောတာအဲ့ဒါ။အားမရဖို့ဘူးပြော။ပြောပါလေ။ဟဲ့။အဲ့ဒါလည်းညံ့လို့ဆိုးတာ။ဟဲ့။အချို့သူနီးပြအကောင်ကစားသမားအစုံတန်းစီပြီးပါရယ်နော်။ကျန်ပွဲကမကြမီချိန်လေးမှာခက်ကစားမှဖြစ်ပါရယ်နော်။အေး။အမ။ဟိုင်းဝင်းကြီးတော့ဘွားဝင်းထွန်းမသွားပါဘွားတော်တော်ကျုံးတော့ဘုံးဝင်လို့တဲ့ကျွန်တော်တို့ဒါကတော့လှိုင်သားရအတင်းရတော့ကျွန်တော်တော့အင်ကတောင့်တင်းဆုံးအတင်းဖြစ်ပါရနော်ပြည့်မင်းတို့လှိုင်သားတင်းကကစားသမားပနေရတယ်အဲ့ဒီလိုလူနေရကစားသမားအဲ့ရ15တက်လောက်ဖြစ်နေနော်အဲ့ဒါကိုရေးပေးတာမင်းတို့ကအမေမရှိတဲ့ကောင်နင်နာတို့ကမိမရှိတဲ့ကောင်ကအထေရရဟဲ့လားယူဆိုအလကားမဟုတ်ဘူးဟဲ့ဟဲ့ဘယ်နည်းကောင်လားဟုတ်ပါတော့တတိယလူကကျွန်တော်တို့နော်ကျွန်တော်တို့မနေ့ကတမပြန်မဲမှာတစ်ခါလေးကစားမဲ့ပြုတ်ကျင်နာထားပြီးတော့မှကျွန်တော်တို့၃ဘွဲပြက်နေကျွန်တော်တို့နော်၃ဘွဲဆေးတဲ့အချိန်တွေအချိန်နောက်ကြသားရတယ်ပါလေကစားသမားရဲ့ဆွမ်းဆောင်ရင်းလည်းကြာဆင်းသွားရတယ်အဲ့အတွက်ဘလူပွဲကိုကျွန်တော်ဒီနေ့လိုပုံစံမျိုးအချိန်နဲ့ကောင်းကောင်းကြည့်လိုက်ရမှာမဟုတ်ပြန်နော်တော်ဒီဖြစ်ပါလိမ့်မယ်ကြည့်လိုက်မှာအဲ့လိုဖြစ်တဲ့အတွက်ကျွန်တော်ပြိုင်ပွဲကိုနောက်တစ်ရက်ခက်ရှိလိုက်ပါလေကစားသမားတွေနဲ့ဒါပေမဲ့ဖက်ကစားသမားနဲ့ကျွန်တော်တတိယလူပွဲမှာဖြစ်ကြောင်းသားသိနေကျွန်တော်တို့ဒီမဲ့တော့အတင်းရတတိယလူပွဲမှာဖြစ်ပါရဲ့နော်ဒါပေမဲ့အဲ့အတွက်နှုန်းနှစ်ဖက်ကျွန်တော်တို့ကစားသမားတွေရဲ့ဆန္ဒရကျွန်တော်တို့ဥရောတတိယပြေးလိုက်တာဖြစ်ပါရဲ့နော်ကျွန်တော်တို့ဒါပထမပွဲတော့အချိန်နဲ့ရှင်းပြိုင်မှာဖြစ်ပါရဲ့နော်ဒါတော့ကျွန်တော်တို့တိုင်တားအသင်းဖြစ်ပါရဲ့နော်တိုင်တားအသင်းမိပြအုပ်ချုပ်သူနဲ့ကစားသမားတွေအကုန်လုံးဖြစ်ပါရဲ့နော်ကျွန်တော်တို့စပိုရင်းပေးတဲ့ဤကိုရောသူပြန်တော်တော်မေးနေကြတယ်ဟုတ်ပါလားခိုက်တာကောင်းလို့လားတော့
ไปดาก็ลงอยู่เลยเราเดินก็ลงอยู่เลยเราก็ลงอยู่เลยเราจะทําลงไปได้ครับครับครับลงไปก็ลงอยู่เลยเรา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 
ရေဟုတ်လားအချစ်လို့ခင်လို့စလာပါလားငါမြင်နေနော်ဒီသွားထွက်နေမလားဘုံကစော်ရှိစော်ကြလို့ရှိရနော်အကြောင်မင်းငါတို့အများကြီးတာဝါရေဒီပေါ့အဲဘိုလ်ပွဲစဉ်စတင်ရှင်ပြိုင်တော့မှဖြစ်ပါနော်ပထမဆုံးကတော့330ပါနော်ဒုတိယဆုံးက320ပါတတိယဆုံးက100000နဲ့တတိယပူရတတိယဖြစ်တယ်ပဲကျွန်တော်ကျွန်တော်ဒီမှာပြောရအောင်ခဏတိုင်းကြည့်ရမှာနော်တတိယပူရရတော့ပူရပါဆရာအောင်လို့ပါနေပေါ့ပါမောင်ဝလည်းတော့ပြလေမောင်ဝပူရပါဆရာပူကြားရေးဒီပါလေပူကြားပါဘယ်လိုပူကြားရေးတော့အဲဝန္ဒနာရှင်ဒီကိုရဲမှာကျွန်တော်တို့ဘောလုံးပွဲကစားတာဝန္ဒနာပါတဲ့ညီကိုပါခဲ့ရင်တော့ကျွန်တော်ရဲ့အဓိက main sponsor ဖြစ်တဲ့ချီတီဝိုင်းကြီးမှာဂိမ်းတော်လေးဖွင့်ပြီးတော့နော် body ကိုပေါင်းမောင်းကိုတက်နေတရာကိုအချိန်နဲ့တပြေးညီနော်ကစားနိုင်ပါလေကိုစားရင်မင်္ဂလာပါကိုကြီးနော်ဒီရနော်ဘူးကြီးကောင်းပါလေဗျာနော်ဘူးကြီးရေးသားလိုက်ပြီးကောင်းတယ်ဗျာနော်ဟုတ်ပါပြီအဲကျွန်တော်ဘလော်ဒီရှင်ရှင်တော့ကျွန်တော်လည်းရရှိရနော်ဒီနေ့ညီကလေးများမကြောက်ပါဘူးဝေးစားတော့မယ်ဗျာနော်၃ဘွဲဖြစ်ပါတယ်နော်ဘတ်ရှော့3ပါပဲဘတ်ရှော့3မှာကျွန်တော်ဂျူး15ပဲရှိပါတယ်ဒီကနေ့မှာဂျူး15ပဲရှိတယ်နော်โอเคเดี๋ยวเนาะกูซาบิกไหนเนาะท้าไหนมั้ยส่วนเนาะโอเคบ่เลขก็ทอดออกไปเนาะเลขก็เราတော်ဒွေးမင်းတော်တင်းနဲ့ကျွန်တော်တို့ဆုံးဖြတ်ပွဲစဉ်မှာတော့ကျွန်တော်နိုင်ရရှိသွားတယ်ဗျာဒွေးမင်းတော်တင်းရနော်၄သုံးပါလေကြားပေါက်ကြီးဗျာနော်ဟိုဘက်ကတော့ဂေကြီးဒရုန်းလေးနဲ့ကြောင်းသားတို့ပွဲထွက်တာလေဗျာနော်ကဲလမ်းကြားမောင်းမောင်းကိုရေတူးလို့မင်းဒီကေလာလာဟုတ်လားဦးစင်းတပည့်တော်တူကြီးအဲ့ဒီအများကြီးပြည့်ရဲ့နော်ကျေးဇူးအများကြီးတင်ပါတယ်ကွန်မန့်ထဲမှာနော်အဲကျွန်တော်တို့ရဲ့ပြည့်လေးကိုလည်းရှယ်လေးများများလေးနော်အားပေးလိုက်ရအောင်နော်လိုက်တွေရှယ်တွေများများလေးနော်ကျွန်တော်တို့ကိုရဲ့မိတ်ဆွေအပေါင်းအသင်းညီကိုတငယ်ချင်းအားလုံးကျွန်တော်ဒီချင်းပွဲဘယ်လောက်ထိငိုင်ဆန်ပြီးကောင်းမွန်လှလဲဆိုတော့နော်ကြည့်လို့ရအောင်တတိယမခတ်တော့ဘူးဗျာနော်တတိယပူးတွဲတတိယပြေးလိုက်ပါဦးနော်ကျွန်တော်မပြေးသေးဘူးကိုကြီးဒါတို့အကြောင်းမျိုးကြောင့်ဒါကနှစ်နှစ်သိန်းလုံးကစားသမားတွေရဲ့သဘောတူညီချက်နဲ့ကျွန်တော်ပူရတက်ရပြလိုက်ပါနော်အဲမလေးရှားအကိုတရားတော့ကျွန်တော်နှိုင်းစားရအသင်းရဲ့ဖိုင်တာကြီးကျွန်တော်တို့ကြောင်းသားကိုတော့စုတော်ဝင်9000နဲ့စတင်ပြီးခွင့်လစ်ထားပြီနော်စုတော်ဝင်များလည်းစတင်ပြီးရောလက်ခံနေပါပြီนี่ล่ะโอ้นายกากูตะมาดูโวยวายมายาวมาดิโซยไหลตาล่ะโกอองโกอะไรเนี่ยกูอาเซชินี่แหละโอเคป่ะเนาะไหลตาโกอองโกอะไรเราไหลตาได้นะเราโบซวยขึ้นมั้ยส่วนเนาะกระทะมาดูเตี่ยว5ทิ้งสุฉะมาดิเปียเนาะเราบลาวดิวันตาเสียก้าวเลยเนาะเราไปเยสุได้ตอนนั้นอ่ะถ้าว่าเราโตถ้าว่าเราไม่ป่าวเนาะไปเยสุเนี่ยตุลุแล้วผิดไปเนาะ
咱们还要说钓鱼，有逮起了皮呢。OK 吧，不会的，阿龙阿皮的来记住名一点嘛，喏，来一些老皮的，你给我钓起的来记住点嘛嘞。呀，不会咯，今朝你那个家没变喏。阿皮来说，那今朝业绩中。不会的，不会，亚大秒数不会的，不会的，来标注一下吧嘞，谁楼下都不会吧喏，你不会了，就那路段路线伢的，不他妈是输的，数据也来得干，路要开平喏，阿龙我在那些你过来，先生嘛，这个高木呢，啊，店里有块照片，比如嘛，第六信息要了，然后那么几年就到我这了，对呀，我说，对呀，我找到过来。大家呢？大家呢？我们国民大都啊，今把不落的，今呢 ，final open， 哎，我们十点玻璃，然后送玻璃杯皮包的呢。好嘅，宝，来拿玻璃，阿斌你话，记住你阿弟买的呢。啥皮？阿斌没玩的。好宝，白小都的宝，然后今呢就。How do point to the same amount? Point I know, don't wait on. Chevy day, okay, ba. I see better than I say, my little.哦，这回喽，那今喽偏歪一边，那对东里那在老西这边，那这过得要过嘞。哎，今喽这回喽，不是，他到呢，奥地利边接嘛边喽。奥地利。OK 吧，你。猫，不叫，是不是看那比那街还不光明的？还是俺们老公都变家嘛的？不是那几家嘛？哎呀，俺都变妈妈变家，俺这变妈干嘛？参加我们是不是看那比那街过瘾？来来来，回来回来。加油了，不？哎，要了吧？你加嘛？你加我一下了，要？加那么不加？我话比加我比歪。不好意思，不好意思。哎，那大家听呐，今朝不嘛说，要么说呢，今朝碰到。我拿这里白条子弟弟，那大家包的呀，亲密嘛，皮包的，然后你要不要加嘛？哎，这个呀，喏，这个边山木的边上来掰的掰的，喏，小打苗松掰的掰的漂亮呀，喏。啊？我哦，这需要呀，我过年过，我嘛难过了。要不我带个吧，喏。OK 吧，以后你偷偷弄阿皮吧，喏，乌有水，喏。拜拜，福建明老板，带你来你哥们的新阿皮来吧，喏。哥们，碰来叫你了，都碰完你那手呢呗？再碰来叫嘛，叫了碰了，我们去跟他说啊，好了。你啊，七八那生的在那话，咱们人家那里这么忙啊？OK， 好，来大家阿贝家玩咯。那么努力，可以啊！大家努力。
ဟုတ်တယ်ပို့ပြီးတော့လူတော့မှာပြန်နော်လူတော့မှာတော့ပြန်နော်ဒီမှာဆက်ချေးရအောင်ပြန်လုပ်ပြန်နော်တိုင်တာပထမဆုံးကြတယ်တိုင်တာကြားနေကြတိုင်တော့နဲ့ထပ်ပြီးတော့ကြားပါမယ်ဆလိုက်ခေရရဒီကြီးကျွန်တော်မလုပ်ဘူးလေဟုတ်ဟုတ်လားဟုတ်ပါတယ哎南南兄呢不要了没有我就能够不会不会这个高木呢咋的吗这一边的然后就能够可能你出来这个看见你打高那个那北里稍微出来打高了那欧富北里出来唱的带你拿不到都掉进这不累无缘了那么说这个高高高高里面就能够打一这个高木呢给咋的吗打打一也就下包也就能够ดูเลยพี่บ่เนาะคุณอ่ะไล่ย้อนเลยดูชื่อเลยเปียเนาะกระดาษธรรมะนี่ไล่พี่รอกูยอมไปอูล่ะแหละกูรู้ด้วยจังนี่ว่าแล้วก็เนาะเอ้ยกูชื่อเนี่ยเราเนี่ยไล่วานนี่อ้ามันจะไปขึ้นเนี่ยกูโอเคป่ะมาอีกทีนึงเว้ยเจซูอ้ายอีกทีมามาโหมาอีกโหเนี่ยจังเนี่ยมีบ่แล้วဟုတ်တယ်อ่ําแล้วဟုတ်တယ်เนาะเมษွေปองเลยဟုတ်ပါတယ်จังวันไหนไหนมาเจซูอ้ายอีกทีมาได้มาอีกเนาะเอ้ทีนี้เนี่ยเราပွဲနောက်ဆုံးရတာအကောင်းဆုံးပေးမဲ့ပွဲလေးဖြစ်ပါပြန်နော်ကျွန်တော်ဒီပွဲကတော့ကျွန်တော်လှိုင်သာရအတင်းနဲ့ကျွန်တော်တို့တိုက်ကာအတင်းတို့ရဲ့ကျွန်တော်တို့ဘိုးလူပွဲစဉ်ဖြစ်ပါတယ်အပိတ်ဒီပါတယ်ကိုငင်းချဲအောင်ကျေးဇူးအများကြီးတင်ပါတယ်လှိုင်သာခြင်းအပိတ်အတွက်တကယ်အားပေးရဆိုရင်တော့အသေးလေးလိုက်လေးကွန်မန့်လေးနဲ့အားပေးလို့ရပါနော်ရှယ်လေးပြန်များလုပ်ပေးပါကျွန်တော်တို့ဥပုပ်ပဲလေးအားပေးနေပါကြွကြွအားပေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အတန်လေးဝင်နေပြီနော်ညကကျွန်တော်တို့ဟမ်အဖော့အော်ပြတယ်အုံးဘူးဟိုလာပြရင်လက်ကလည်းဒီညလေးဒီကအပြည့်ပြနေတယ်ဗျာနော်ပြီးတော့ကွန်မန့်လန်ပြီးတော့ဘယ်ဘင်းကဘယ်ဘင်းမှာလဲဘယ်ဟာယူမလဲတော့ဩဒီပြာနော်ဟုတ်တော့ပြန်ကြောမယ်မရအောင်မကျွန်တော်ဆော်ရပွဲပြီးနဲ့စားတော့မှကြာအဆင်ကြီးကျွန်တော်ပူတော့ဆယ်ဘယ်နောက်ကြတော့ဟောခေါင်းအကြီးဆုံးပူလောင်းတယ်ဘယ်ဒီဘုံကြိုက်ဟမ်ပူလောင်းနေပူပူလောက်ပဲတော့အဲ့ဒါဘုံဘုံစံဘုံဟုတ်တယ်မလားတော်တည်ရဲ့မကောင်းဘူးအမေအမေရုပ်ရက်ကြည့်တယ်ရုပ်ရက်ကြည့်လဲမကောင်းဘူးတသားလေးအပိနေစူးစားတာဟုတ်တယ်တားချစ်ကမခက်ဘူးလားတဲ့တားချစ်ကမခက်ပါဘူးရောโอเคပါချစ်ပြည်တဲ့ဝါလာရှင်ပလေးတက်တောင်ချင်းစီတိုင်းကိုကျေးဇူးအများကြီးပါကျွန်တော်ပိုက်ချောချင်း live ပေါ်ရွှေ့နဲ့ live stream ကြီးကိုအားလုံးเนาะဟမ်ရလာခေါင်းမိုးပေါ်လေခေါင်းမိုးပေါ်တိတ်ကြည့်ရဘူးကြောအပေါ်တက်ကြည့်လို့ရလာတဲ့ဘလူဘလူဘလူအပေါ်တက်ကြည့်လို့ရလာတဲ့ကျောင်းဆရာကိုမေးအပေါ်တက်ကြည့်နေလို့လေရပါတယ်အပေါ်ဒီမင်းတို့အပေးတာဗျာမင်းကပြုတ်ကျန်ခဲ့တယ်ဟုတ်ကဲ့ပါနော်ကျွန်တော်လည်းအပေးတာပဲတွေးမင်းတို့နော်တကယ်ပြောတာအဲ့ဒီနေ့အမှန်တရားပါပဲနော်။ကျွန်တော်ဒီမဲ့လို့ဝိုင်းအားပေးရတာကိုကျိတ်နဲ့6ပေါ်တို့ရဲ့ကို6ပေါ်တို့ရဲ့နော်တင်ရင်းတွေဆယ်ရင်းတွေကန့်ရင်းတွေအတကယ်နော်တန်မြင့်ကျိတ်ဖြစ်သွားတယ်နော်ရိုးကျိတ်တော်မဟုတ်ဘူး။ကိုကျိတ်ကတော့ကျွန်တော်တို့ကတန်မြင့်ကျိတ်လို့နာမည်ပေးလိုက်နော်။တချစ်ပေးလေဟုတ်ကဲ့ပါကိုကျိတ်တဲ့ကစားသမားကိုအားပေးလို့ရတယ်ဗျာနော်ဘာမှမဖြစ်ဘူး။ဒါလည်းတကယ်အတင်းရဲ့နောက်မှာစပိုတင်းပေးတဲ့အညီကိုတွေရလဲနော်ဒီကစားသမားတွေအတွက်ကိုနော်တကယ်နိုင်လို့ဖလားကြီးကရခဲ့မယ်ဆိုရင်ပေါ့
နောက်မှာနော်တယောက်၅သိန်းနဲ့နော်တကယ်ဝမ်းသာရအောင်နော်အဲ့လိုမျိုးနောက်ကနေစပိုးရင်းပေးတဲ့အကူလည်းကျေးဇူးအများကြီးတင်ပါတယ်လူမမြင်ဘူးပဲနော်ကျွန်တော်ကိုလည်းပေးလို့ရပါတယ်ဆုချလို့ရပါနော်ကျွန်တော်လိုက်သမားတွေဆုချလို့ရပါကျွန်တော်လိုက်သမားတွေလူပြတယ်ဘာမှမဟုတ်ပါငါရတယ်ခဏခဏရတယ်ဘယ်မပေးရမင်းရုပ်ကိုမကြိုက်လို့မရဘူးโอเคလိုက်သမားတွေသူ့တော့ဝင်ဟာဟုတ်ကဲ့ပါအုတ်ကရီနော်โอเคว่ะอันซีเว้ยอาสาจะเยบูล่ะเลยกูจะซุซ่าเหมียวเนี่ยเนาะกูอ่ะตะบวยเลยหมอบ่เนาะแบช็อต3บ่เราเจอ15แม3บวยขึ้นมาพี่บ่ได้15แม3บวยมาส่วนเนาะ13แม2 14แม2ส่วนเนาะเราละอ้อเปลี่ยนซิมาเนาะตะแกษาตะมาเนี่ยตะแกเฉ่งเนี่ยชิ่นเปลี่ยนให้มาบ่เนาะโหกูเนี่ยจำเอากูบอกอยู่น้องเนซุซะไอ้หน้ามาตะคายเนี่ยพร้อมมีแล้วเลยจ้ะไอ้น่ะลาสั่นเยอะจ้ะสกาပြောအောင်အများကြီးเนาะတိုင်ကတင်ရတော့ပွဲစတင်တော့มาဖြစ်ပါတယ်เนาะဘုကျောဘကူကနေလာအားပေးနေပြီဟုတ်ကဲ့ပါတယ်ပိတ်တက်တကယ်ငိမ့်တက်စွာနေအားပေးနေเนาะတကယ်အရေးကြီးရဲ့ပွဲစဉ်เนาะဒူလေးစားရင်စားပြီးထုံးမယ်လက်ဩပါဟုတ်ကဲ့ပါဗျာเนาะအားပေးပါဗျာကျောင်းတဲ့ဘယ်ရောက်နေလဲမသိဘူးအိပ်ပြောနေရှင်ဟုတ်လားဒါသာရပဲကျောင်းသားတော့ဘက်ချင်းလုံးနဲ့စာပစ်ပြန်တယ်နော်ကျောင်းကြီးရဲ့ကျောင်းကြီးပါနော်ဒီကလက်အောပါလက်အောပါနော်ပြည်နေပါပြည်ပြည်နဲ့ပြန်ယူကြရဗျာကောင်းပါလေတသားကြီးရရင်နော်ဒါရဝေးနေခုပါလေဒီတော့ရိုက်ပါလုံးလေးတင်သားလေးတသားကြီးဆယ်သားပြီလူလေးဒေဤဖြစ်ပါကြုံတော့ဘေးဒါလိုက်တက်ပုတ်ထားရနော်စကန်းဦးရေတန်းလေးအားပေးနေပါလေဟုတ်ကဲ့ပါနော်ဟုတ်ပါရဲရဒါဘေးဤကလုံးလေးចောင်းသားဆိုတာနော်တကယ်အတွဲကောင်းနေမှာတော့ fight night open မှာဆိုရင်တော့အသေးလေးလိုက်လေး comment လေးနဲ့အားပေးလို့ရပါနော်ဘေးစားပြီးတလုံးတော့တသားကြီးရဲ့ဘေးတိုင်းမှာတလုံးပေါက်တိုင်းနော်ချမ်းလုံချမ်းလုံဆိုရင်ဟုတ်ကဲ့ပါကိုချမ်းလုံတော့เนาะကျွန်တော်တောင်ကြီးမှာလည်းပွဲတည်ထားပါเนาะအေးသားရမှာเนาะကျွန်တော်ဆေးပြေးတဲ့အတွက်ဒီကျွေးတယ်ပွဲဖြစ်တော့ကျွန်တော်ညီကိုလာခဲ့မှာဗျရှင်ရဲ့ညီကိုလည်းဝင်ရပြီးတော့ share ပေးပါအောင်ဗျချောင်းသားเนาะတသားကြီးရဲ့ခေါင်းတက်ခြင်းတော့ချောင်းသားအမောဘောဟာတရတီးရဲ့တရတီးရဲ့အဘရူမမောဟာတရတီတရတီချင်းမောင်းချင်းမောင်းကောင်းပါနော်ကြောင်းသားဝေးတယ်ဗျာနော်ကြောင်းသားလုံးလေးတင်ရမှာတော့ကိုရနည်းနည်းအေးတယ်ဗျာနော်ဝက်ကဲမှာဘယ်လိုဟုတ်ကဲ့ပါနော်မတ်ဝမ်းဩပါဟုတ်ကဲဖတ်တာဗျာခပ်ပြီးတော့ဖတ်တာနော်တော့ရိုက်ချင်းတွေတော့ကောင်းကောင်းမတွေ့ရသေးဘူးနော်ပါတော့ရတယောက်ပဲနော်1 over ကဲမလား1 over ဒီပါကျွန်တော်လေးဟေးဒီမှာလားကဲစာပစ်ချေ1 over 1 over ဟုတ်ကဲ့ပါကိုရဲကြီးနော်ကျွန်တော်အိုက်တော်ကြီးကျေးဇူးအများကြီးတင်ပါတယ်ကိုရဲကြီးကောင်းပါလေလုံးလေးတင်ထားလေကျောင်းသားမိပါရပြီတသားကြီးတသားကြီးလာလာဆက်မိပါရပြီရဟဲ့ကျားပါတော့ဘူးဝမ်းမာဘူးဝမ်းမာကောင်းပါလေတတိုင်းစာမေးပေါက်ပါညာမတော့3ဝက်မှာနော်အေးတန်ဃာတော်ခုံလေးတွေအားလုံးပဲကုသိုလ်ကြပါနော်ဘာသာရှင်ညီတို့များအားလုံးတော့39မီတာတို့ရဲ့ကွဲလေးမှာဟဲ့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 
ဘိုးဟင်းနဲ့မင်္ဂလာပါနော်ဒီရှင်ကြီးတူကြီးပဲနော်ကျွန်တော်တို့ဒီတော်တော်ဘုရားဘုရားလိုက်ခိုက်ပါဘုရားပြရားရှိရပြန်နော်ဥပောင်းဒီယူဘက်ဒီလာနဲ့ကျိုးဘရာသာပြန်နော်အပေတို့ကလည်းဝင်ရအပေရတယ်ပါနော်ဒီလာနဲ့ကျိုးဘရာသာပြန်ပြီးစဉ်ဒီတော့ဟုတ်လားဒါထုတ်ခင်ပြန်နော်အပေရတော့အပေစတော့ဝင်အပေအန္တရာယ်လာနေတယ်ညောတော့တော့ဒီကြည့်ပေးထားတယ်ဘုရားဟုတ်လားမင်းအကြည့်ပေးထားတယ်โอเคอัพไปบ่เนาะจังยิเสร็จเตลอยู่เลยนามเบอร์นี้เลยโทรใหม่มามีเอาไปแล้วยีวิดีโอได้ยาเลยเนาะโอเคเดี๋ยวไปดูกันนะเออเลดี้รองถั่วซะแล้วทีนี้กรานไปเนี่ยบอลวยรองก๋อมาดิกูอ่ะไต่สึกเนี่ยเนาะตะแกเนี่ยเนาะเนี่ยบอลวยตัวอ่ะเปลี่ยนสายขึ้นเนี่ยมาบอลวยป่ะกูเลยเนาะทีนี้รอบสองบอลวยป่ะดาลมาเนี่ยสึกกองวยส่องเนี่ยทีเนี่ยลูกเออใส่เฮ้ยเสร็จแล้วเฮ้ยเสร็จแล้วพี่ใส่เนี่ยเฮ้ยပြောလိုက်ပြီနော်မင်းဘရော့ဘာဘရော့လဲဟဲ့လားပိုက်ပေါ်မှာတော့ခီကုံညီကုံသားနဲ့မိုးရခီကုံပြီညီကုံပြီဒီစစ်တွေနဲ့အဲ့လောက်နဲ့တက်မလာနဲ့ပေါ့နော်ပြောရင်လည်းအသေးပဲတော့ဒီမှာလဲဆိုတော့39ရှင်းွင့်မှာပဲဗျာနော်39ရှင်းွင့်မှာဟေးဘာရတဲ့ကြာကျိုးသွားတယ်ဗျာနော်ညီဝင်လဲညီဝင်လဲမလူ3ရောဖြစ်သွားရင်တော့တိုင်အောင်ခေါ်တာပါလေကျွန်တော်တိုင်ကအတင်ရတော့ကဲကြည့်ရှုနေတဲ့ညီကိုကြာနော်လက်မလေးသေးလေးနေနဲ့အမြင်ရှယ်ပြီးတော့အားပေးပါအောင်ဗျာဘယ်ပွိုင်း7ဂိမင်္ဂလာပါနော်ကျွန်တော်တို့လေဒီလိုယူမများတာကြာပြီနော်ခုနောက်ပိုင်းအဲဆေးဘူးလေးလိန်အောင်တာလာလိုက်ကြီးတတကြီးယုံနာကွာဟလာဟုတ်တယ်အဲ့ဒါပြောလို့ဒါကြီးကိုရနော်မနေ့ကမင်းငါပြောရအောင်ငါတို့ဟိုနေ3ဘက်တော်ရဘေးရွက်ရယူပါဒီနေ့တိုက်ကားပေါ်စီကဆိုင်ရည်တစ်စီးပြေးမှာဆိုတော့တေချာကြိုးစားလားဟမ်တိုက်ကားပေါ်စီဆိုတာလေမဟုတ်ဘူးတကယ်ပေးတာဟလားတကယ်ကြိုးစားတယ်တကယ်ပေးတာတော်ကလုံးလေးဝယ်လို့ကိုမေးဖို့မင်းလာပါဟုတ်ကဲ့ပါအဲ့နော်ပြန်စပြီဗျာနော်ကတော့3 over ကဲမှာ3 over နိုင်တာစပြီဗျာဟုတ်ပါပြီပြောင်းပါကြတော့နော်ဒီစပြီပေါ့ตายอีนี่เจ้าหน้าเสียบาเรโดนดินาเรเฮ้โอ้มาเนาะเอ๊ะนายก็อำเภอตะอู้ส่งบ่ายีกันเนาะอำเภอโพธิ์3บาอำเภอโพธิ์3บาโอ้ไอ้เซฟก็ไปโตดว่ะเลยเปียเนาะโอเคไทเกอร์เซฟเปลี่ยนย่าได้ครับ3 4มาครับ3 4บาเปียเนาะโอเคกูอยู่เปียเนาะเบยเปลี่ยนป่าละเปียโดนดินาเด้อ๋อมาเลยเนาะအချင်းကတော့အပြည့်သက်သားပဲနော်ဘုံစိတ်လေးပေါ်လာတယ်အပြည့်သက်သားလေးတက်တော့ကိုနေရဲတော့မင်္ဂလာပါဗျာနော်ကဲမတော်စည်းစားနေတော့ပါနော်ပေါ်3ပါဟုတ်ပါဘူးအဲ့ဒါစပြီဗျာနော်ဟုတ်3တယ်ဟုတ်3ပါဒီလိုရေးတဲ့ဒီလိုရေးတာဟုတ်ပါဘူးအေးဟုတ်ပါဘူးဘယ်ပိုက်ခေါ်ပြီးတော့ဟုတ်ပါဘူးကဲအမတူ4 over လူရလွဲ့ရောလို့ဘာလို့လဲငါလူရလွဲ့နေတယ်ဘယ်ဘာမလို့ရှင်လို့မလို့ပြန်အဲ့ရမကြီးလာတာကဲပေါင်းပါရနော်ကောင်းပါနဲ့ပြတ်တယ်ဘေးတော့ဝေးပါညီကညာကြီးပြန်နော်ဘေးတော့ဝေးပါ4 over နော် over ပလေးတဲ့ရအပေးတဲ့နေလုံးနေတဲ့ကစားသမားတွေဟာဟဲ့လား
ไอ้ตัวหาตะเกียบอาเป้ไปตะเกียบตัวล่ะอาเป้ไปขึ้นมาแล้วนี่ทําไมไม่รู้เลยว่ะป๋ามาเนาะเอาเลยโตมเลยฮะเอาเลยว่ะอาเป้มาเลยโอ้โหรู้ป่ะเลยรู้สึกเอาเลยว่ะจริงๆป่ะแกกูฉะเลยเจ๊ดูป่ะเสร็จแล้วเสร็จแล้วเนี่ยนี่ดูเนี่ยกินได้เลยก็ทั้งๆเลยเฮ้ยโอเคป่ะโคเรียเนี่ยอาเป้เนี่ยเจตุติมาเลยนะโอเคป่ะเนาะกูมวยดาโบลูป่วยป่ะเนาะโอเคป่ะเนาะกูมวยดาโบลูป่วยป่ะเนาะเอามาเลย မတူဖိုးပါမတူဖိုးပါဟုတ်တယ်ကတိရလူကြောင်လူတော်ကြောင်နော်ဒီကဲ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 ဒီ
Okay, ba, Yoda, Yoda, eh, ahorita va, ¿no? เกมมาก็รอไฟโฟบาเนี่ยเนาะไทเกอร์ก็มัตตะมาอู้ส่งดอเปลี่ยนอยู่เนี่ยเอาลงไปแล้วก็ไฟโฟพี่บาพี่เนาะไม่เอาพี่ประดาพี่เปลี่ยนโฟไฟบาโฟไฟบาไอ้บาเวนเดไม่บาเวนเดเกมมาก็รอพี่โฮ่ไม่บาเวนเดไฟบาไหนน่ะซับไปเปีย เดี๋ยวตาจิ้มมีเราเว้ยเนี่ยโอเคอ่ะไปโกบาเดี๋ยวเนาะไตก็ไปโกบาไปเปลี่ยนยาได้เดี๋ยวเนาะโอเคป่ะเอาเดี๋ยวเราก็ไปโกบาเอาไตกว่าแล้วเนาะเสร็จแล้วแล้วมาได้มาเปล่าโอเคครับเนี่ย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 โอเคครับเนี่
ကျိမယ်ညိမယ်ကြာနော်အောက်မှာလဲစကစစ်တွေကတော့တစ်ခါကစားသမားတွေကအကြိုက်ကျိုးလို့ပြေးတဲ့တွေအောက်ပြီးမှုကလဲကြာတိနေရတဲ့အခြေအနေကြာနော်ဘယ်ကြာတိနေရတဲ့အခြေအနေလဲအေးဒါမှမဟုတ်ဘယ်လိုအဲဆက်ပြန်ရထားတယ်ကြာနော်ဘာသာတော့ကိုစစ်ပါ ကျောင်းလေးရောက်လာကျောင်းလေးရောက်လာပြီကောင်းပြီလောက်ပါလေဒီနေ့ရတယ်ကြာနော်ကျောင်းလေးရောက်လာကျောင်းလေးရောက်လာပြီကောင်းပြီလောက်ပါလေဒီနေ့ရတယ်ကြာနော်ကျောင်းလေးရောက်လာကျောင်းလေးရောက်လာပြီကောင်းပြီလောက်ပါလေဒီနေ့ရတယ်ကြာနော်ကျောင်းလေးရောက်လာကျောင်းလေးရောက်လာပြီကောင်းပြီလောက်ပါလေဒီနေ့ရတယ်ကြာနော်ကျောင်းလေးရောက်လာကျောင်းလေးရောက်လာပြီကောင်းပြီလောက်ပါလေဒီနေ့ရတယ်ကြာနော်ကျောင်းလေးရောက်လာကျောင်းလ
Goruye, goruye. Goru, goru. ไหนเอาบ่
ဘယ်လေးစားပြီးတည်းတကယ်နော်မတူနိုင်အောင်ပါနော်တေတက်ကောင်းပုံလာတယ်နော်ဖက်ခသားသမားကိုတော့ကျွန်တော်အလုရှုပ်စေခဲ့တယ်ဗျာနော်ကလေးကောင်းပါရဲ့အမိပါရဲ့ကောင်းပါအမိပါရဲ့ဟောခရီးတက်ကြတဲ့ဆံမှုတွေပြင်းနေတဲ့တို့ဘောလူပွဲရောကောင်းကြည့်နေတာဖြစ်ပါရဲ့နော်ဆက်ပြီးတော့လေးတွေဆက်ကြည့်ပါဦးဟုတ်ပါတော့ဆံမှုပြင်းနေတာတော့ရှိန်တက်လာပြီဟုတ်တယ်နော်ကျွန်တော်တွဲမမှုသေးတော့ပါကျွန်တော်ဒီဇယ်အင်ဂျင်တွေလိုပဲနော်ဟိုင်ဝေးသွားတဲ့အခါမှာကျွန်တော်ပြတ်နေတာမရှိဘူးကဲအေးဒီဖက်ရတယ်ဘာသာအကြောင်းသားဖက်လာပြီကောင်းပါလေတတကြီးမာရမဲလည်းနိုင်ပါအေးဟေးပန်ဆေးရတဲ့အလုပ်ရတော့ဟောပါရဲ့ငယ်နော်ဒီကျောင်းကနေပြန်လာလို့ရှိလို့ပါဘူးပန်ဆေးရတဲ့အလုပ်ရတော့ဒီချက်ထားရပါဘူးဒီရောဘာလဲအဲ့ငါကတော့9တန်းပါဗျာနော်ဟိုးဘာကောင်းပေါ့သားပဲဟုတ်ကဲ့ပါတော့ဒီကောင်းပါတော့ပြီးတော့အပြေတောက်ပါပြီကောင်းတာရပြီလာပြီလာပြီအေးဝန္ဒနာစီနီဝေးလေးမောင်တို့ဂိမ်းကြီးစားတော့ဝန္ဒနာပါတဲ့ညီကိုလေးပါခဲ့ရင်တော့ကျွန်တော်ရဲ့အဓိက main sponsor ဖြစ်တဲ့ GDP1 ဂျီမောင်လိုင်းဝန်လေးပြီးတော့ကောက်လေးဖွေုံနဲ့ငွေသေးသေးရမလို့ပဲဘောင်းနဲ့တောင်းပေးပါရင်တော့ဝန္ဒနာပါတဲ့ညီကများတော့ရောက်ဆော့ကစားနိုင်ပါရင်တော့ဝန္ဒနာပါတဲ့ညီကိုတပည့်လည်းညွှန်ပေးတာပါစိုက်နေတယ်ဒီတော့ကျွန်တော်ရဲ့ sponsor ဖြစ်တဲ့ကျွန်တော်ပေးရခြင်းဖြစ်ပါရင်တော့ဝန္ဒနာပါတဲ့ညီကိုလေးတို့ပဲလည်းညွှန်တာပါနော်ဘူးရောပြီးလည်းလို့မရဘူးလားကောင်းတာဟုတ်ပါပြီအဲ့တော့ဒီလိုပါတော့ဟုတ်ပါတယ်ဒီလိုပါပါရေကောင်းတယ်ဗျာဖိုက်ချက်တွေကြာတယ်ကောင်းပါတယ်ဗျာဘူးဘရော့တဲ့လည်းတော့ဘယ်အိုက်တော့ဟုတ်ကဲ့ပါတော့မမဆိုတော့တူတယ်ဗျာမလေးစာပြေတော့ပိုင်းမချောဗျာနော်ဆက်ပြီးတော့စာပြေစာပြေဘယ်လိုဝင်လို့လဲလို့လားစိတ်ကြီးငေါနေရတယ်ဗျာနော်ကောင်းပါလေနော်ဒါကြီးကျောင်းသားတွေတို့အသက်မကျက်ရှိမှာပါနော်ကျွန်တော်ဘောနဲ့ကတော့ကျွန်တော်အကောက်မဖွင့်ဘူးတဲ့ဘောနဲ့ပဲနဲ့ပြင်းနဲ့ဖွင့်တော့သူဘောနဲ့တောင်းတကယ်ပြေးပါရနော်ကျွန်တော် GDP 1ကြီးပါနော်ဒီကောင်းဒီလေဒါလေဒီကောင်ကအရှင်ရှိရတာနော်ဟောလဲဒီကောင်အဲ့ဒါအကြည့်ရဲ့ပြောပါဒီကောင်ကဘာလဲကဲအမေက11 9ပါဗျာ9ပါတော့ဟုတ်ကဲ့ပါဗျာနော်လူကြီးတွေခံပြီးတော့ကျွန်တော်ဒီဒီဘွဲလေးကိုအပိနေတယ်ပါလေဒါကြီးအဲ့မကတော့တွင်းနိုင်ဖြစ်သွားရင်တော့ကျွန်တော်ရေကုန်တိတ်လို့ရှာပွဲရကောင်းတယ်ကျွန်တော်အခိုက်တန့်လေးတော့ရောက်ရှိလာပြန်နော်ဘီဘီဘရော့ဝေးသွားရင်တော့ကြာပေါက်တက်ရမှာလေဘရော့ဝေးသွားရတာနော်9တွဲပါဗျာအမကတော့9တွဲပါဒါသူတို့ဒီမှာအချစ်ပါလိုက်စာပိတ္တရာနေအောင်ပါနော်ဒီကဘယ်လေးနဲ့နိုင်တွဲပေါ့ငွေပါလားနော်တွဲနိုင်ပါဝေးလိုက်ဝေးလိုက်ဒီနေ့ဖြစ်နေတယ်ဟုတ်ကဲ့ပါကြာဟုတ်ကဲ့ပါအကောင်းဆုံးဆိုတော့ကျွန်တော်တို့ဒီမှာတာဝန်ရှိလူတွေရဲ့လူကြီးတွေစုံပြတ်ချက်နဲ့ပြင်ပါလို့ကျွန်တော်လည်းမသိပါဘူးနော်ကျွန်တော်လည်းဘယ်လိုနားမလဲပါဘူးနော်ကျွန်တော်ဘယ်သူကောင်းနေဆိုကောင်းတာပဲမြင်လာပါတယ်နော်ဟုတ်ပြောင်းရေဟုတ်ပြောင်းအားပေးရကျွန်တော်ကောင်းနေတယ်ကျမဒီတော့ကျွန်တော်ကြိုးနေတာ
နိုင်တဲ့အသင်းကိုပြရန်နိုင်တဲ့ပြီးတော့ကျွန်တော်ရဲ့စပွန်ဆာ GDB YG ကနိုင်တဲ့ကနော်ဆုတော်ဝင်တဲ့ကျွန်တော်စပွန်ဆာလို့ပြောတော့ဘာကြောင့်ရင်ချစ်သူရဲ့စပွန်ဆာ GDB YG GDB YG တခြားပြောJDB YG JDB YG ကိုရရတော့ဝင်နေသူကြီးနေတာပါအဲဒီလိုဆက်နေတာကိုမြင်ရတယ်ဒီလိုရဲနေတယ်အဲဒါကတော့တော့နှလုံးမကြက်ဘူးတော့ငါတို့ကြောက်လို့မေးပါတော့ရှင်းရတာလေရောင်းပြီးတော့ကြက်ကျားတော့ဝင်တာဒီလိုလေဒီလိုပဲဒီလိုပဲကြီးလို့ရတယ်နော်အေးကျွန်တော်တို့နော်ကျွန်တော်စပွန်ဆာပြည့်တဲ့ JDB YG လေဒီတဲ့မကအောင်မြင်တိုးတက်ပါစေနော်ကျွန်တော်လည်းစပွန်ဆာနှစ်ရှင်လာများပေးနိုင်ပါစေနော်เอ้ยใส่ได้มั้ยโอ้เนี่ยเนี่ยโอ้ยเนี่ยมีตูนเนี่ยตาเจ๋อเว้ยเจ้ารู้เจ้าอ่ะเอ้ยเกมมาด้วยนายมาเลยเกมกวยชื่อลูกบ้างเลยอ่ะเอ้ยนายมาเอ้ยจ้อเรลลี่เว้ย9ด้วยบ่เนาะ9จับบ่9ด้วยบ่9ด้วยบ่เอ้ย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 เอ้
ไอ้การ่อมัตตมะเออกระดาษเลเวนด้วยล่ะตะพวยพวยช้าสิล่ะพี่เนาะไล่ตะมาดิไปเจนเนาะเลยเมยว่าเลยกระดูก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 อะต้องไม่กล้าเลยอ่ะนักข่าวนักเสือลูกว่ะตะแกจีจองเลยบอกว่าหอบมาเลยว่ะหอบมาเลยว่ะเฮ้ยไม่รู้จักแล้วไม่รู้จักเลยจ้าไม่จ้าเลยอุ๊ยอย่าบ่าเปล่าจีหน่อยเปล่าพี่ถั่วว่ะเลยอุ๊ยอย่าไม่รู้จักเลยเลย magaro leban dwe ba tin lai dio le su dong le cha bi de no wa na shi ko chesu myai de mai no cha da tro lo le cha lo ya ba de no su dong we pyo da ba su dong we ba da po we cha la ya no magaro leban dwe ba eh chan lo ta chein long wa chan lo yet pi bo shi ba lo mho no to na pa ba ba du ba du lai da mai le su dong we la kan le bi lo cha pyo me ba oh lai da mai le no chan lo le su dong we la kan ma de lo chan lo ma le kaung ma le bi da su shi ba de lo တိုင်းနာပြည်ရောဥကျော်သူတော်ဝင်တောင်းတင်းဖြစ်ပါရောသူတော်ဝင်ချပေးတဲ့ဥကျော်တက်ရှိကျမ်းပါပြီးတော့စွန့်သွားတဲ့လေဒါဒီလေလားတိုးတက်ပါစေခနော်ကျွန်တော်တို့ပိုက်ရောက်ချင်းသာသမားတွေဝင်သူတော်ဝင်များများချနိုင်ပါစေကျွန်တော်လည်းဒီမိုင်းတို့ပါတော့စိတ်မကောင်းဘူးပဲနော်ဘယ်ကျွန်တော်လိုချင်လို့မဟုတ်ပါဘူးနော်ညီလူများယူဖြစ်သွားတယ်အဲအမေကတော့11တွေ့ပါအောင်ရှာလေးလွှင့်ပါရဲ့နော်ဟိုဘက်ချက်မှာနော်ကိုရဲချိုးရေကောင်းပါလေဒူးလေတင်လာပြီလေပေါ်မှာတွေ့ပြီရနော်လေပေါ်မှာအမေကတော့ဘောဝင်တဲ့ဆန်ကြရဲ့အဲအေယာဝရီနဲ့လိုက်တာဆိုတော့ခက်ရလေပဲနော်တိုက်ကတော့အမတ်တမတ်ဒီဆန်ကြရဲ့ပဲနော်ဟုတ်ကဲ့ပါကျွန်တော်ဝေးတော့ခွန်90 9ခွန်ရှင်9တိတိပါနော်ဟိုးတော့ပြုတ်သွားတော့ရရတော့ငါကြည့်ဦးကန်တော့ငါလွှဲပြီးဆိုငါကြည့်ငါလူဒီမတက်လည်းငါခေါ့ဟိုဆုတ်ပြီဘာလို့ကြားလဲဟေးဘာလဲလက်စိုက်ဘောက်ကူကလည်းတောက်ကြတော့ဘောင်းလည်းဆိုင်ပြီဘောင်းတော့လည်းနော်အဲလက်ဖက်ခွာရလေးရလို့ဘောက်ကူဆိုင်လို့မရဘူးနော်ဟိုကောင်းပါလားကိုကိုဦးလားဟုတ်ပါဘူးဒီကကြိုင်ရလို့တစ်သိမ်းဒီမှာပြန်ရတယ်ကြားလဲโอเคပါလက်ကုတ်ကြည့်လို့
သေးမဟုတ်ဘူးအဲတိုက်ကအတင်းပိုင်ရှင်ဘောဒီမနော်ကျွန်တော်ညောင်တော့ဘောဒီကတော့အင်္ဂယ်ရှုံးလုံးပိုင်ရှင်ကတော့ကျွန်တော်တိုက်ကအတင်းတော့စုတော်ဝင်တိုက်စုချင်းပြန်ပါလေသိရမြားပြန်ပါနော်ကျွန်တော်ဘလူးချင်းနော်စင်ကာပူကလိုင်းတာကိုလည်းစုတော်ဝင်သိမ်းပါနော်လက်သမားရေနော်ကြံလေရေနော်အားငယ်ရပါရေနော်ကျွန်တော်ဒီပွဲပြီးလိုင်းတွေအကုန်လုံးချမယ်ဗျာနော်ဆက်လာပါအချစ်လိုကွင်းကြီးကိုနော်ကောင်းပါလေဂလုံးလေးတင်ထားတယ်ကောင်းပါလေနော်အဲမကတော့တွဲ11တွဲပါနော်ကဲမကတော့11တွဲပါခါရကူတိုင်းရောခိုင်းနေပြီဟုတ်ကဲ့နော်မကတော့11တွဲပေါ်ဟုတ်လိမ့်မယ်အားကြီးပါပါ No no ဒါညက်သွားပါနဲ့နော်ဘယ်လေးရနော်ပေဒီဖြစ်သွားတယ်ဗျာနော်ဘယ်ချိန်ကညာပေါင်ဖြစ်သွားတယ်ဗျာနော်မကတာတွဲရေနော်မကတွဲ11မှာโอเคပါเนาะကျွန်တော်စုချပြီပါเนาะစုချတာကိုအဆင်ပြေမလားတယောက်ချင်းချရင်အဆင်ပြေလားတွဲလဲပါဘုံလေးသူ့ငွေကိုတွဲလားပြည်တယ်နားလေးပါเนาะတွဲပြီးတော့ပြေရှင်းပါလားအဆက်ပြေရှင်းကြပါဟိုးကျောင်းသားတော့ပပောင်းနေနေပဲကျွန်တော်ရဲ့သူ့ဘွားလိုက်တာကိုရဲ့ကျွန်တော်ဖုန်းလေးကမကောင်းလို့ပါကိုเนาะနားလိုက်ခွဲလို့ပြပါเนาะကျွန်တော်iPhone 50 Pro Max နဲ့ကျွန်တော်လွှင့်နေတာပါเนาะကျွန်တော်ဝယ်ဖို့အင်အားမရှိသေးလို့ပါเนาะကျွန်တော်က iPhone 50 Pro Max ကိုကျွန်တော်10လုံးလောက်တခါလေးဝိုင်းလာကြတယ်တစ်လုံးတစ်ပွဲပြီးတစ်လုံးအဲ့လိုလွှင့်နေတာเนาะကျွန်တော်3000ထိပေါင်းရင်တော့ကျွန်တော်ဝယ်မယ်လို့စဉ်းစားတာပဲเนาะကောင်းပါလေဒူးလေးတင်ထားပြီအတိုင်းဟိုမရဘူးမင်းတို့အဲ့လောက်လားမရဟုတ်လားပြင်ထန်နေပါကြည့်အချိန်ကြီးအချိန်ကြီးပြင်ထန်နေပြီဗျာเนาะအဲ့ကလေးကကျွန်တော်တို့တတားကြီးဒူးလေးနဲ့ကြားပေါက်ဖြစ်ပါတယ်နော်အရင်ကစားသမားနေနေတော့ကျွန်တော်တို့ပြင်မနဲ့ကျွန်တော်တို့မှုံဝါဖြစ်ပါတယ်နော်သွားကြထိုးတယ်လေးပေါ့တိုင်းလို့ရမီတောက်ခုပြီးကြရတာဟိုးရက်ချက်ပါလေနော်အေးခုလိုမျိုးလာတော့ဝမ်းကူပါလေဟာနော်ကျွန်တော်တို့ကျွန်တော် like 3ပွဲလုံးကိုကျွန်တော်တို့ခုအရင်တော့ဆိုကျွန်တော်တောက်လျှောက်လွင့်နေဗောလူပွဲကိုကျွန်တော်တပွဲကြီးကြီးရသရှိအောင်ကျွန်တော်တပွဲကြီးကြီးလွင့်ပေးမယ်เนาะညီကိုလေးကျွန်တော်ဝင်းရံပြီเนาะဟယ်လိုဦးတော်ဟောကျွန်တော်လားအော်ဟုတ်ကဲ့ပါဦးစောကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်ဒီတိုင်းစုတော်ငွေလည်းချရတယ်เนาะပြုံးလေဟုတ်ကဲ့ပါဟုတ်ပြဟုတ်ပြဟုတ်ပြချပါလေဟုတ်ပြကျွန်တော်လည်းကြင်ညာပဲအောင်လို့ဟုတ်တယ်မေလေကဲအုပ်မွေးပဲကြောက်ရအောင်လေဒီပြည်တော်လေးရွှေရွှေရွာတော့ပြချလာတယ်ဟုတ်တယ်ပြတာကြာနော်ဒီလိုအားလုံးပါဆက်လာပါဟုတ်ပြဟုတ်ပြဟုတ်ပြวีแลอู้ซอจรเราสู้บ่เว3000ชาดาเปียวไปอยู่นี่แท้ที่มาเก็บไปเลยดิพออู้เปียวเนาะนักลงน้าไม่สิที่มาที่มา3000ซอสู้จาไปล่ะฮัลโหลอู้ซอดีแต่มกสีบ้ายออมเนี่ยโตเสร็จบาเลยอู้ซอเนาะเก็บเสร็จโอ้ตามมาเว้ยช่วยเลยมั้งเนาะก็ปื้มมันแล้วพี่เหรอเนาะแชร์ไปได้ญีโกเดียวชื่อจังเจื้อติมาเนาะจังดิจังมาปลุกจ๋าหมูเปียเนาะตอนแรกมาอาเล่ดิโลเปลี่ยนบ้วยเนี่ยจังเอาไอ้เปิลนี่โหไลน์แอนฟอลโลว์นี่ลงท้าไปป่ะเนาะจังจาซีนี่จังแม้ผ่าบ่ရှိเลยป่ะเนาะจังเบเล่เลยแล้วจังไม่เปลาะได้หูจังดีละวายตื่นมาแล้วจังเนาะลงนี่เลยป่ะเนาะจังไอ้ปริตัตวาทนาชินนี่โหจังไอ้นายเอาปุไปมั้ยเนาะเดี๋ยวนี่เนาะกว่างถอดเลยป่ะเนาะจังเดลิเวอรี่เนี่ยปุไปเลยป่ะมั้ยเนาะမဲလေးဖို့မဲကျွန်တော်အပျော်လေးပေါ့နော်အော်မိုင်နော်ဒူးလေးတာယာပဲခြေရိုင်းလေးတောက်သွားတယ်ဗျအော်မိုင်တာယာ MD ဝါရပလိတက်တူကလည်းအပင်းနေပါလေဗျာဟုတ်ကဲ့ပါကိုအောင်ခိုင်မီးချေစုအများကြီးတင်ပါတယ်နော်ကျွန်တော်မန္တလေးကဝါသနာရှင်ကြီးကိုတကယ်ပိုက်ကြောက်ခြင်းဆိုရင်မန္တလေးကဝါသနာရှင်ကတုံးတယုံယုံပဲဗျာနော်ကျွန်တော်
ချက်ချက်လုံးကိုင်းမှာဆိုရင်ကျွန်တော်တို့တစ်ခါမှမမြင်ဘူးတဲ့ပြိတ္တမျိုးတော့ projector နဲ့အောင်ပြရတဲ့ပုံစံမျိုးတော့ဖြစ်တော့တဲ့ဒီတကယ်အားပြီးကြရတယ်နော်မန္တလေးသားတွေကဟာဟေးလီလီပေါ့တွဲလဲမှာချစ်တယ်နော်ဟဲ့ဆိုင်ရီကောင်းပါလေကောင်းတော့တော့ပါရင်နေတကယ်ရှိတယ်ဗျာနော်ဒါကျွန်တော်ငငယ်တော့အတိုင်းပဲကျောင်းသားကျွန်တော်နည်းနည်းမှုဖို့နည်းနည်းပဲလိုတယ်ဗျာနော်ပြောလို့မရတော့ကြာနော်တော်ကြီးပေါ်တော့ကဲမကတော့11 12ပါဟုတ်ကိုဦးမင်္ဂလာပါကိုကြီးတတကြီးဒူလေးဆိုင်ပြန်ပြီဗျာနော်မကတော့11 12 12 11နဲ့တော့ဘယ်ညာသွားနေဗျာနော်11 12ပါ 11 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 12
ี่ยไปเลยยิ้มไปเลยเอาไปจอดอะไรเด้อไอ้มาสู้ยืนเปลี่ยนไหนကောင်းတော့အမကတော့တွဲဩဖြစ်သွားပြီနော်ကျွန်တော်တို့ကျွန်တော်ဒီကျွန်တော်15မက်3ဝဲမှာတော့ကျွန်တော်3ဝဲလုံး juice မက်ပါပါတယ်နော်ကျွန်တော်တို့ဟုတ်ကဲ့ပါကိုရဲကြီးချစ်သူများကြီးတင်ပါနော်အဲ့တော့ပိတ်တဲ့ညင်ပေးပါနော်ကိုတို့ကလည်းယူသွားမလားကြည့်အောင်ပါကြတော့ဟယ်လိုဝီလက်ဝီလက်ဝီလက်ဦးစောကျွန်တော်လီပိုပလေးလာပေး3000ကျွန်တော်တို့တော့ဘောရမင်းရကေမခတွဲဩပါဘောရဒီပူဒီပူနော်အော်အော်ရေပေါ်မှာဘောရဘောရခောက်ပွဲရောပါဘောရအဲလောက်ကလေးဥရတယ်ရောပါရစစ်စစ်တူတရားသူများတင်ပါတယ်ဥစောနော်လောက်ဆိုတဲ့စစ်စစ်တမင်းတွေကျွေးလိုက်အေးတိုက်လိုက်တယ်နော်မြေနဲ့လာပြီးတော့ကွင်းအထိဒုက္ခလာရောက်ပြီးတော့ဝင်းရံပြေးတယ်နော်ပြရတာပရမ3မလပဲဆောက်တာကိုပဲကြီးရအေးဒီနေ့တော့ဇေဥပေါက်လှပါလေလားကျွေးရရတယ်ကျနေကောင်တွေရဇေယျမပေါ့သေးဘူးမင်းသားပြည့်တဲ့ဟုတ်ဟုတ်ပဲပဲပြန်ဝင်လာပါပဲနော်ရောက်ရှိနေတာဟုတ်တယ်ပါနော်ဒီအသုံးပွဲကမှာတရားဝင်လဲထုတ်နေပြအိတ်တရားနေပြကိုရတယ်ဟုတ်လားတောင်းဆောင်တောင်းဆောင်ဘေးရတယ်ချောင်းနေတာကဲဒီဘက်ကတိုင်ကစားပြီးပြင်ရတာပဲနော်တတိုင်းစားပြီးပေါက်သွားမှာတွဲဩပါဟုတ်တယ်ကြောင်းလို့နော်အတန်တာပါပဲဝဲပါလေမာတိုင်းပါပါတော့ပဲတွဲပါအမှတ်ကတော့ဟုတ်တွဲဖြစ်သွားနော်ဘောလုံးသွားပြန်ပြန်နော်ဟုတ်ကိုမျိုးမဆိုးရုပ်ကဲပါနော်လောတယ်တော့ပတ်သွားရပြန်နော်စားပါဦးဟုတ်တွဲပါနော်ဟုတ်ပါဘူးအမှတ်ဘလောက်ယူရကဲရက်ဆက်တယ်နော်ကျွန်တော်ပြောပေးတယ်ကျွန်တော်တမချားလို့ပါဘာမကတော့တွဲဟုတ်ပါတော့ကျွန်တော်တို့၃ဝဲလုံးမှာ juice မဲ့ပါပါတယ်เนาะကျွန်တော်ဒါပထမပွဲငယ်ပါเนาะပွဲငယ်မှာလဲကျွန်တော်တို့ဟုတ်ရောဆိုရင်တော့ဒီချိန်ဆင့်မယ်ကျွန်တော်လက် order ပြန်ဆမယ်เนาะကျွန်တော်၃ဘက်ခက်မှာရေကျွန်တော်ဒီနေ့ကတော့ဘလူပွဲစီတွေကိုကျွန်တော်ဘွဲပြီးတစ်ခါပိတ်မယ်တစ်ဘွဲပြီးတစ်ခါပိတ်မယ်เนาะ၃ဘွဲကို၃ဘွဲ၃ခါလွှင့်မယ်เนาะဟိုကောင်းပါဘူးဒူးလေးရတယ်တကယ်ကောင်းမွန်လာတယ်ဗျာเนาะမတူလဲဩပါနော်အစီအပြေနေရာအပိလို့ရရနော်ကျွန်တော်ဝါသနာရှင်ကြီးကိုရနော်လိုင်းရတဲ့အင်တာနက်လိုင်းရှိတဲ့နေရာတိုင်းနေအပိပါနော်ကျွန်တော်တင်လိုက်တတိုင်းဝေးပါလေနော်ဘရောဝေးသွားတယ်နော်ဘရောတက်ပြမယ်လေဘရောမထိပဲနဲ့တတိုင်းပုံချင်ရတော့ဝေးသွားတယ်အမှတ်ကတော့ဝမ်းတပောင်ဝေးသွားတယ်နော်ဝမ်းလပါနော်ကဲเอลิซาเบนี่เองเป่าตัวมะล่ะขึ้นเลยจ้ะเกมาป่าวดอกจ้ะเนาะตะตายตะฉิขึ้นเลยขาวนี่เนี่ยตัดได้อ๋อมาเนาะตะตายอ่ะขาวเนี่ยตัดเลยตีไปเลยเนาะมาเนาะขาวมาอ่ะขอรีบป้องหน่อยจ้ะเนาะขาวเนี่ยตัดได้เนี่ยเอ๊ะลูกสาแลဝင်ยอกกษามาเพียวเนาะจ้าบ่าวเนี่ยนี่มาတော့เนี่ยมาတော့ฉันรู้เนาะตะเกไทยเปลี่ยนเกมาဝင်ยอกกษามาဖြစ်ပါတယ်
ဟုတ်တယ်ကိုကြီးရေနော်ပုံမှန်ဂျင်းခိုင်းတယ်ခိုင်းပြန်ကင်းပါတော့ကျွန်တော်ခိုင်းနိုင်ငံကြီးအောင်တောက်ရောက်ပြီးတော့နော်ကစားထားတဲ့ကင်းပါတော့ဟုတ်တယ်ကိုမျိုးမင်းဆိုရင်တော့တန်ပေါ်ရတယ်ကျော်လို့မရဘူးခိုင်းနိုင်ပြီဗျာနော်ကျတော့ခင်ညမာတော့ခိုင်းနေကင်းပါတော့ဥသာချင်းနေဗျာနော်ကိုရောကိုရောကိုရောနော်ခဏလေးကိုခဏလေးခဏလေးပါနော်ဒါလမ်းရောက်ရှင်းတော့ပါ เสียรอกงเลยเนาะตังรอกงเลยเลยอารมณ์แม้กุตุนี่จะบ่เนาะวันนาชินนี่ก็แกน้อยกว่าใหญ่ใครก็เลยมาตังก็รอมะซาโหลดีได้ก็ไปแล้วเนาะอะดูตะกุระกะพระไปเสียเลยไม่รู้เราอะกระโดดเนาะตะบุหลอกเลยแกลิโปปาเลยมาเนาะอ๋อตะลงเลยบลาจรุจรุจรุเบียว โอเคครับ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 โ
ပြမပွင့်ရပြီးသွားရင်တော့ဒါကြီးမှာနော်ဘေးကပြေးတဲ့တွေကိုလိုက်ပြပြင်မှာနော်ဒီကအုံငုံတွေမှာလည်းဖြစ်ရှင်နေရတယ်နော်ဒါလိုက်နောက်မှာလည်းရှိနေတယ်ညီကိုညာကြီးပဲဗျာနော်ဝေးသွားရင်တော့ကင်မရဲ့ချုပ်စားပေးရတော့ကျွန်တော်ဘယ်လေးနောက်ချက်မှဝေးသွားရင်တော့တကယ်ကောင်းမွန်လာပါလေကင်မလည်းရောက်ကြစောင့်နေပြီဆိုပဲနော်ဆက်ပြီးတော့ဥစ္စာတွေဘေးလို့အဲကျွန်တော်ပေးမစင်ညာနေပြီးတော့စာတွေမပို့ကြပါနဲ့နော်ဒီလိုကောင်းနေခေါ်ကြပါနဲ့ဖြတ်သွားတယ်ဗျာနော်အသားကြီးရေသားကြီးရောကင်မရဲ့ဘာလို့ရနေလဲဒီနေ့ဒီကတင်နေတာဒီမှာရတင်ကြတာရိုက်သေးရရနော်ဟုတ်တယ်လုပ်နေတယ်ဟုတ်ပါတယ်တော့ရန်ကုန်မှာစွန့်နေတာပါနော်ဩစားပါဘယ်လောက်နေရုံပဲလားအဲ့မှာဟုတ်တယ်လုပ်နေတာဒီရတဲ့ခေရတင်နာပြီတော့ခေါင်းလို့ထိလာနော်အပေါ်ကနေပြီးတော့ plastic အကြီးအောင်ထိသွားတော့နေရအောင်ပြနော်ဒီလိုလေဒီလိုဟုတ်ကဲ့ပါအဲ့တော့ပြည့်နေပြီကျွန်တော်တော့ရန်ကုန်မြောက်တကုံမှာနော်ဒါပြီးနေဆိုင်မကတော့တွေးကမ်းပါဗျာနော်ဒီစိတ်မှမှာတော့အများအမှန်တမ်းဥဆောင်ထားတယ်ဗျာနော်ကဲရှိနေညီကိုကွဲရတော့ကျွန်တော်တို့လက်ရှိအချိန်ကြီးတော့ကျွန်တော်တို့တော့ပွဲမစားခင်လည်းကျွန်တော်ကြိုလွင့်လာပြတနိုင်အောင်ကြော်ရပြန်နော်ဒီတော့တပွဲသေးတယ်နော်ဖြစ်ပါရဲ့ဗျာဒါကြော်ကြည့်ပါစပိုင်းမှာကျွန်တော်တို့နော်15မိနစ်20လောက်ကကျွန်တော်တို့ချင်းပွဲတွေလိုက်မခက်သေးပဲနဲ့ကျွန်တော်တို့တွေးဘူးလောက်တာပြတာနော်ဒီခိုင်နဲ့ဒူလေတင်နာပြီကဲဟောလေဒီပဲနော်ပါရနော်ကျွန်တော်နိုင်တာအတင်းရတော့မော်တော်ဟုတ်ပါလားမော်တော်ပါလားညတော့39ရက်ကွက်ပါကိုတခုချင်းပြေးနေတော့ရဲရဲဆက်တယ်ကျွန်တော်အတန်းမကောင်းပါဘူးကျွန်တော်ဟုတ်ပါကဲမကတော့ဟုတ်တန်းပါကောင်းပါနော်တတကြီးအဲညီကိုရဲမှာရုတ်ချောရဲ့လူတွေပါနေဆုံးတော့နော်ကျွန်တော်လိုက်ရန်ရှယ်လေးလုပ်မယ်အသေးလေးရဲ့ဟာလေးနေလာပြီနော်ဟုတ်ပါဟုတ်ပါကျွန်တော်အစဒီကိုလည်းစားပါပြောလားဟာတာမြင်လာပြီသူကစားပြီစိတ်မောမကတော့ကျွန်တော်စားပြီရတာကြာနော်ဟုတ်တန်းပါနော်ကျွန်တော်ဟုတ်တန်းနော်ယူရတက်လာမယ်ဘူးကြာပါတယ်ဟုတ်ကဲ့ပါကျွန်တော်တော့လာပါမိပါနော်ပွဲတောင်းတော့ကိုနဲ့ညောတော့ကိုနီနီလေးပဲခဏလေးပဲတက်စီနဲ့လာတယ်ပြည့်တယ်နေကြပါကေမဝင်လာဆိုသုံးရက်အတိုင်းလေးတိုင်းပါတော့ကေမတင်မာတော့ကျွန်တော်ဘရောအသားကြီးရောတိုင်းလာရာကြာ
တလုံးမိသွားနော်အဲဒါတော့ဘာလေးဆိုတဲ့အမှတ်ကိုလည်းရောက်ရှိဟုတ်ကဲ့ပါပဲနော်ကောင်းတော့လေအဲမှာ point လက်ပါမကတော့ point လက်ဖြစ်သွားနော်ဂျူးစင်မန်တွေ point လက်ပါပွဲနေမှာတော့ကျွန်တော်အတုံးမဲ့သူဂျူးစင်းပြီးတော့ကျွန်တော်15မဲ့10မဲ့တိုက်ကားအတင်းတော့လိုင်းတာအတင်းကပထမပွဲငယ်မှာနိုင်ရရှိသွားတာဖြစ်ပါလေ